အားလုံးပဲမင်္ဂလာပါဒီနေ့သင်ခန်းစာကတော့ဒီကျွန်တော်စာတွေကို Python ကဘယ်လိုသိမ်းဆည်းလဲဆိုပြီးတော့ရှင်းပြပေးမှာဖြစ်ပါတယ် test ဆိုတာစာတွေပေါ့ test data တွေစာနဲ့ကျွန်တော်ဒီအပြင်မှာဒီဘယ်လိုပြောမလဲ ABCD ဆိုတဲ့စာတွေပေကားကြီးခောက်ဆိုတဲ့စာတွေကို Python ကဘယ်လိုသိမ်းလဲပေါ့ဘယ်လိုသိမ်းလဲဆိုတဲ့အကြောင်းရှင်းပြတော့မှာဖြစ်ပါတယ် Python ကစာတွေကိုဘယ်လိုသိမ်းလဲဆိုတော့သူက string data တိုင်းနဲ့သူကသိမ်းဆည်းတယ်ပေါ့ string နဲ့သူကသိမ်းဆည်းတယ်စာတွေကို string ဖြစ်နေသိမ်းဆည်းတယ်ဒီတစ်မျိုးတည်းပဲသိမ်းတာပေါ့တော့ဒီ numerate data မှာ ਈ တော့အသုံးခုခွဲပြီးတော့သိမ်းတယ် string တွေကိုတော့သူကစာတွေကိုတော့ဒီ string တစ်မျိုးတည်းနဲ့ပဲသူကသိမ်းတယ်ပေါ့ string ဆိုတာဒါစလုံးတွေအများကြီးစုရတာကိုကျွန်တော်တို့က string လို့ခေါ်တာပေါ့ string ဆိုတာနားလည်အောင်ပြောရင်သူကကျိုးပေါ့ကျိုးဆိုတာဘယ်လိုကျိုးလဲဆိုတော့စလုံးလေးလုံးစီထားတာစီထားတဲ့သဘောမျိုးအဲ့လိုမျိုးအတန်းလိုက်တွေစီထားတာကိုကျွန်တော်တို့က string လို့ခေါ်တာပေါ့ဒါဆိုရင်ကျွန်တော်တို့ကဒီ test တွေပေါ့ကာကြီးခါဝဲ ABC ဆိုတဲ့စလုံးတွေကိုသိမ်းဖို့အတွက်ကျွန်တော်တို့က string လို့ခေါ်တဲ့ဟာကိုအသုံးပြုတယ်ပေါ့ဒါဆိုရင်ဒီမှာဗားတွေစီထားလဲဆိုဒီမှာမျက်တောင်ဓာတ်လေးတွေပါမယ်ဒီလိုစလုံးလေးတွေကိုတစ်လုံးချင်းလေးတွေအစင်လိုက်စီသွားတာပေါ့အဲ့လိုစလုံးတွေအများကြီးစုပြီးတော့ရေးထားတဲ့အတွက်အတန်းလိုက်ရေးထားတဲ့အတွက်သူ့ကိုကျွန်တော်တို့က string လို့ခေါ်တာပေါ့ဒါဆိုစာတွေကို Python က string ဖြစ်နေသိမ်းဆဲတယ်ပေါ့ဒါဆိုရင်ရပြီပေါ့ string နဲ့ပတ်သက်ရင်ကျွန်တော်တို့ကဒါလုပ်စရာတွေရှိတယ်ပေါ့ string ကိုဗားတွေအတွက်သုံးတယ်ကိန်းရတယ်ဆိုတော့ကျွန်တော်တို့အပေါင်းလုံးယောက်စားတွေလုပ်ဖို့အတွက်သုံးတာပေါ့ string ကြတော့သူက string နဲ့ပတ်သက်ပြီးဘာတွေနားလည်ရမလဲဆိုတော့ကျွန်တော်တို့ဒီအောက်ကအချက်လက်တွေနားလည်ရမယ်ပေါ့ပထမအဆုံးအနေနဲ့ကျွန်တော်တို့က intensity ဆိုတဲ့ဟာကိုနားလည်ရမယ် intensity ဆိုတာတည်နေရာနဲ့ထုတ်တာပေါ့ Python ကစာတွေကိုတည်နေရာနဲ့သိမ်းတယ်ပေါ့ပြီးရင်တည်နေရာနဲ့ထုတ်တယ်ဥပမာဆိုတော့ဒီမှာဆိုရင်သူကစာတွေဖြစ်ဖို့အတွက် string ဖြစ်နေဒီစာဖြစ်နေသိမ်းမယ်ဆိုရင်ကျွန်တော်တို့အရင်ဆုံးသတ်မှတ်ပေးရတယ်ပေါ့ကျွန်တော်ဒီဒါ single quote လို့ခေါ်တာပေါ့ single ဆိုတာတစ်ခုတည်းကုတ်ဆိုတာတော့ဗာလဲဆိုကုတ်ဆိုတာဒါမျက်တော်ဖွင့်ပိတ်လေးကိုပြောတာဒါဆို single ကုတ်ထဲမှာထည့်လိုက်ထည့်ပြီးရေးလိုက်တဲ့စာတွေကိုသူကဒါစာအဖြစ်နဲ့သူကသတ်မှတ်တယ်ပေါ့ဒီမှာ ABCD EFG ဆိုတဲ့ဟာလေးကို single ကုတ်ထဲမှာထည့်ထားတယ်ဒါဆိုသူကစာပေါ့ string data type စာအဖြစ်နဲ့သူ့ကိုသိမ်းထားတယ်ပြီးနောက်တစ်ခုကဒီမှာတပည့်ကုတ်ပေါ့တပည့်ကုတ်ဆိုတာတပည့်သားနှစ်ခုကုတ်ဆိုတာမျက်တော်ဖွင့်ပိတ်သင်္ကေတလေးနှစ်ခုသုံးထားတာတပည့်ကုတ်ထဲမှာထည့်ရင်လည်းသူကစာအဖြစ်သတ်မှတ်တယ်ပေါ့ပြီးနောက်တစ်ခုက tribal ကုတ်ပေါ့တပည့်ကုတ်ကိုသုံးတာသုံးထားတာဒါတပည့်ကုတ်ကိုသုံးတာသုံးထားတာအဲ့ဒါဆိုလဲစာအဖြစ်နဲ့သတ်မှတ်တယ်ပေါ့စာအဖြစ်သတ်မှတ်ရင်ကျွန်တော်တို့ဒီလေးမျိုးကိုသုံးပြီးတော့ရေးလို့ရတယ်ဒါ single quote ကို3ကသုံးထားတာပေါ့အဲ့လိုမျိုးသုံးလို့ရတယ်ပေါ့ဒါဆိုဒီလေးခုကဘာတွေကွာခြားလဲပေါ့ဘာတွေကွာခြားလဲဆိုဥပမာဆိုတော့ကျွန်တော်ကဒီ ABCD EFG ဆိုတဲ့စာလေးပေါ့ဒီစာလေးထဲမှာဒါ single quote နဲ့ရေးထားတဲ့စာအဲ single quote နဲ့ရေးထားတဲ့စာထဲမှာကျွန်တော်တို့ကဘာတွေထည့်လို့ရလဲဆိုရင်ကျွန်တော်တို့က double quote တွေထည့်ရေးလို့ရတယ်ဒါ double quote တွေစိတ်ကြိုက်ထည့်ရေးလို့ရတယ်ဘာမှမဖြစ်ဘူးဒါမှမှားဘူးပေါ့ဥပမာဆိုတော့ ABCD EFG ကို double code ထည့်ခြင်းထည့်လို့ရတယ်။ဒါဆိုဒီထဲမှာကျွန်တော် double code တွေကိုလွတ်လပ်လပ်ထည့်သုံးလို့ရတယ်။ဘာမှထည့်သုံးစရာမလိုဘူးပေါ့။ဒါနဲ့ပုံမှန်နေရာနဲ့သူကဒီ single code ထဲမှာ single code ထည့်သုံးခြင်းကျွန်တော်တို့ကငင်းဆောင် single code ဆိုပြီးတော့ကျွန်တော်တို့ကသုံးပေးရတယ်။အဲ့တော့မှသူကဒါကိုဒီဟာမှန်တာပေါ့။မဟုတ်ရင်သူကငင်းဆောင်ထည့်မသုံးရင်သူကမှားတယ်ဆိုပြီးတော့ပြမှာ။ဒီတိုင်းမှာဒါရဲ့ငင်းဆောင်ထည့်သုံးရင်သူကမှားတယ်ဆိုပြီးတော့ပြမှာ။အနီရောင်နဲ့ပြနေပေါ့နောက်မှာ။အဲ့ single code ထဲမှာ double code ကိုထည့်သုံးလို့ရတယ်။ပြီးရင် double code ထဲမှာကျွန်တော်တို့ single code တွေကိုဒီတိုင်း plain ထည့်သုံးလို့ရတယ်။ဒါဆိုဒီလို plain နေကျွန်တော်တို့ထည့်ရေးလိုက်လို့ရတယ်။ကြိုက်လိုပုံစံနဲ့ကျွန်တော်တို့ထည့်ရေးလို့ရတယ်။ငင်းဆောင်ကိုသုံးစရာမလိုဘူး double code ထဲမှာ။ငင်းဆောင်သုံးပြီးထည့်လိုက်ရတယ်၊ရိုးရိုးထည့်လိုက်ရတယ်ပေါ့။ဒါပေမဲ့ double code ထဲမှာ double code ကိုထည့်ခြင်းကျွန်တော်တို့ကငင်းဆောင် double code ဆိုပြီးတော့ထည့်ပေးရမယ်ပေါ့။အဲ့တော့မှမှန်မယ်ပေါ့။မဟုတ်ရင်ကျွန်တော်ဒီတိုင်းအလွတ်ကြီး double code ထည့်လိုက်ရင်သူကမှားတယ်ဆိုပြီးတော့သူကပြပေးမှာပေါ့ဒီမှာ။အညီအောင်နဲ့ပြနေ။ပြီးနောက်တစ်ခုက tribal code ပေါ့။tribal code ကဘာလဲဆိုဥပမာဆိုတော့ကျွန်တော်ဒီမှာ ABCD EFG ကိုကျွန်တော်က order ကြောင်းဆင်းနေတယ်ဆိုတော့ A order ကြောင်းဆင်းမယ်ပြီးရင် B ကို order ကြောင်းဆင်းမယ် A ပြီးရင် B ကို order ကြောင်းဆင်းပြီးပြကျင်တယ် ABCD EFG ကို A တစ်ကြောင်းပြမယ်ပြီးရင် B ကိုတစ်ကြောင်းပြမယ်ပေါ့အဲ့လိုကျွန်တော်တို့ကပြကျင်ကျွန်တော်တို့ကငင်းဆောင်အောင်သုံးရတယ်ငင်းဆောင် and ဆိုပြီးတော့ထည့်ပြရအဲ့ဒါမှသူက order ကြောင်းဆင်းပြီးပြမှာပေါ့ပြီးရင်ဒီမှာဆိုလည်းအဲ့လိုပဲတော့ AB လို့ B ကို order ကြောင်းဆင်းပြီးပြကျင်ကျွန်တော်တို့ကငင်းဆောင် and ဆိုပြီးတော့ကျွန်တော်တို့ကထည့်ပြရတယ်ဒါအဲ့လိုမျိုးကွာခြားတာပေါ့ဒီလိုမျိုးထည့်ပြရတယ်ဒီမှာကျတော့မြင်းဆောင်အန်ထည့်စရာမလိုဘူးပေါ့ဒီလိုမျိုး double code ဖြစ်ဖြစ် single code ဖြစ်ဖြစ်ဒီနှစ်ခုကိုကျွန်တော်တို့က3ခုပူးပြီး3ထားရင်ကျွန်တော်တို့ကအလိုလျောက် format ချပေးမြင်းဆောင်အန်ကိုသုံးလိုက်တယ်ဆိုတာစာကို format ချတာ format ဆိုတာနေရာချတာပေါ့စာကိုနေရာချလိုက်တာ A ပြီးရင် order ကြောင်းဆင်းမယ်ပြီးမှ B ကိုပြမယ်ဆိုပြီးတော့ကျွန်တော်တို့သူ့ကိုနေရာချတာပေါ့ဒီကကျွန်တော် x ညီမြချင်းဆိုပြီးတော့ကျွန်တော်ကရေးလိုက်မယ်ပြီးရင်အခုန x ကိုကျွန်တော်က print ထုတ်ကန်းလိုက်မယ်နော် print x ဆိုပြီးတော့ရေးလိုက်မယ်ပေါ့ဒါဆိုရင် a b c d e f g ကိုအောက်ကြောင်းဆင်းပြီးတော့သူကပြပေးမှာပေါ့
အဲ့တော့ကျွန်တော်တို့ run ကြည့်လိုက်မယ်ဒီမှာ A ကိုပြတယ်ပြီးရင် B C D E F G ကိုပြပေးတယ်ပေါ့ပြီးရင် B ကိုလည်းကျွန်တော်တို့အောက်ချောင်းဆင်းပြီးတော့ပြခိုင်းလိုက်မယ်ပြီးရင် C ကိုလည်းအောက်ချောင်းဆင်းပြီးတော့ပြခိုင်းလိုက်မယ်ပြီးရင် D ကိုလည်းအောက်ချောင်းဆင်းပြီးပြခိုင်းမယ်ဒီ E ကိုလည်းအောက်ချောင်းဆင်းပြီးပြခိုင်းမယ်ပေါ့ F ကိုလည်းအောက်ချောင်းဆင်းပြီးပြခိုင်းမယ်ဒါဆိုသူ့ကိုကျွန်တော်တို့ run ကြည့်လိုက်မယ်နော်သူက A B C D E F G ကိုသူကဒီမှာတချောင်းစီပြပေးတယ်အောက်ချောင်းစီဆင်းဆင်းပြီးတော့မင်းသားမှရောက်တဲ့နေရာတိုင်းမှာအောက်ချောင်းဆင်းသွားပြီးတော့သူကပြပေးတယ်ဒါဒီလိုမျိုးပေါ့အေးဒီတစ်ဘက်ကောက်ကလည်းအတူတူပဲပေါ့အောက်ချောင်းဆင်းရင်ဒီလိုမျိုးပဲပြပေးရတယ်ဒီ try back ကောက်တွေကြတော့သူကအဲ့လိုမျိုးမဟုတ်ဘူးဥပမာဆိုတော့ဒါဒီနှစ်ခုကဒီ try back ကောက်နှစ်ခုကအတူတူပဲပေါ့ဥပမာဆိုတော့သူ့ကိုကျွန်တော် wine ဆိုပြီးတော့ပေးလိုက်မယ် wine ကဒါပေါ့ပြင်သူ့ကိုကျွန်တော် print ထုတ်ကြည့်လိုက်မယ်အဲ့ wine ကို print wine ဆိုပြီးတော့ print ထုတ်ကြည့်လိုက်မယ်ပြန်ဒါသူ့ကိုကျွန်တော်ပြန်ဖြတ်လိုက်တော့မယ်ထားလိုက်မှာဖြတ်တော့နှစ်ခုလုံးပြလိုက်မယ်ဒါဆိုတော့ဒီမှာထားဖြတ်လိုက်ဖြတ်လိုက်တော့မယ်စီချုပ်သက်တောင်ဒါဆိုကျွန်တော်ဒီမှာ A B C D E F G ကို print ထုတ်ရင်တော့ A B C D E F G ကိုပြမယ်ဒါဆိုကျွန်တော် audio ဆင်းခြင်းကျွန်တော်ဒါခုနလိုပဲနေသောအံကိုသုံးပြီးတော့ထုတ်ရင်ရတယ်သူ့ကိုကျွန်တော် run ကြည့်လိုက်မယ်သွားမှာပြီးတော့နှိမ့်ပြီးသွားတယ်ပေါ့မှန်သွား AB နဲ့ BC နဲ့ EFG ကိုပြပေးတယ်ဒါလို့မြေသောအံကိုတုံးလိုက်တယ်ဆိုတာသူက format ရှာခိုင်းလိုက်တာအောက်ချောင်းဆင်း AB နဲ့အောက်ချောင်းဆင်းပါဆိုပြီးတော့သူကနေရာရှာခိုင်းလိုက်တာ ABCD EFG ကိုကျွန်တော်ကနေရာရှာတာပေါ့မြေသောအံကိုတုံးပြီးတော့ဒါကို format ရှာတာပေါ့ဒီမှာကျတော့အလိုလျောက် format ရှာပေးအလိုလျောက် format ရှာတယ်ဆိုတာဘယ်လိုအလိုလျောက် format ရှာလဲဆိုတော့ကျွန်တော်ဒီမှာ AB နဲ့ B ကိုအောက်ချောင်းဆင်းခြင်းဒီလိုရေးလိုက်လို့ရတယ်ဒါဆိုသူကအလိုလျောက်သူ့ဘာသာသူဒီလိုမျိုးပြပေးမှာပြန်နောက်တစ်ခုကျွန်တော်တို့ရှာခြင်းသလိုရှာလို့ရတယ်ပေါ့ကျွန်တော်တို့ကြိုက်သလို format ရှာလို့ရတယ်အဲ format ရှာတဲ့အချိန်သူကပြပေးမှာပေါ့ဒီကိုကျွန်တော်ကထပ် run ကြည့်လိုက်မယ်ဒီမှာကျွန်တော်တို့မြေသောအန်နေသုံးရမလို့ ABCD EFG ကိုဒီတိုင်း format ရှာလို့ရတယ်အဲ့လိုမရေးဘဲနဲ့တခြားပုံစံတွေ format ရှာခြင်းလည်းရသေးတယ်ပေါ့ဒီလိုမျိုးတွေ format ရှာလိုက်ရင်လည်းသူကရတယ်ပေါ့ဒါလိုမျိုး format ချပြီးတော့ထည့်လိုက်ရင်လည်းအဲ့မှာ format ချလိုက်တဲ့အတိုင်းသူကဒီမှာပြပေးမှာပေါ့ဒီမှာ A B C D E F G ဆိုပြီးတော့ကျွန်တော်တို့ format ချလိုက်တဲ့အတိုင်းသူကပြပေးတယ်ပေါ့အလိုလျောက် format ချပေးတဲ့ဟာဒီသုံးခုသုံးရင်ကျွန်တော်တို့အောက်ချောင်းဆင်းဖို့အတွက်မြင်းဆောင်အန်နေမလို့တော့ဒီမှာကျွန်တော်တို့ပုံဖော်လိုက်တဲ့အတိုင်းသူကဒါတွေကိုသူကပြပေးမှာပေါ့ဒီလိုစိတ်ကြိုက်ကျွန်တော်တို့လုပ်လို့ရတယ်ပေါ့တော့ဒီမှာချလိုက်တဲ့ပုံတိုင်းဟာဘိုးကမှသွားပြီးတော့ပရင်ထုတ်ပြပေးမှာပေါ့အဲကျွန်တော်တို့ format ချလိုက်တဲ့အတိုင်းဒီမှာသူကဟိုဘက်မှာသွားပြပေးတယ်ပေါ့ဒါ single code နဲ့ double code တွေ try code တွေဘာကွာလဲဆိုတော့ဒီလိုမျိုးကွာတယ်ပေါ့အဲဆိုကျွန်တော်တို့စာအဖြစ်သတ်မှတ်မယ်ဆိုရင်ဒီလေးခုကိုသုံးလို့ရတယ်ပေါ့ပြီးနောက်တစ်ခုက index ပေါ့ index ဆိုတာတည်နေရာလိုက်ဥပမာဆိုပါတော့ကျွန်တော်တို့ကတည်နေရာလိုက်ထုတ်ကြည့်မယ်မှာ ABCD ဆိုတဲ့စာလေးပေါ့ ABCD မှာဆိုရင် AR တည်နေရာဘယ်လောက်မှရှိလဲတည်နေရာ3ည VR တည်နေရာ1 3ရဲ့အတိတ်ပဲကသူကအတန်းလိုက်သိမ်းထားပါအတန်းလိုက်ဆိုဘယ်လိုအတန်းလိုက်လဲဆိုတော့ C ပြီးတော့3ဆိုတာကျိုးနဲ့တီးလိုမျိုးပေါ့တစ်ခုပြီးတစ်ခုအတန်းလိုက်စီသွားတာပထမဆုံးအနေနဲ့ A ဆိုတဲ့စာလေးကိုထည့်တယ်ပြီးရင် A တောင်းမှ B လေးကိုသိမ်းတယ် C သိမ်းတယ် D သိမ်းတယ်အဲ့လိုမျိုးအတန်းလိုက်လေး C ပြီးတော့သိမ်းသွားတာပေါ့အဲ့ဒါမှကျွန်တော် string ခေါ်တာသူကဘယ်လိုအတန်းလိုက်သိမ်းလဲဆိုတော့ A ကတီနီယာ3ညမှသိမ်းတယ် B ကတီနီယာ1ဒါကတီနီယာ2ဒါကတီနီယာ3ပေါ့အဲ့လိုမျိုးတီနီယာ3ညကနေစပြီးတော့အစင်လိုက်သူကသိမ်းသွားတာပေါ့ဒါဆို A B C D ရဲ့ကျွန်တော်တို့ကတီနီယာ3ညဟာကိုကျွန်တော်တီနီယာလိုက်ထုတ်ကြည့်ABCD ဆိုတဲ့တန်ဖိုးတွေက ABCD ဆိုတဲ့စာတွေကတင်ရ3ညကိုကျွန်တော်ထုတ်ကြည့်ခြင်းတယ်ဒါဆိုကျွန်တော်ကဒီလိုမျိုး3ညဆိုပြီးတော့ရေးလိုက်အောင်ပဲ ABCD တွေကတင်ရ3ညဖြစ်တဲ့ A ကိုဒါရည်ညွှန်းတာပေါ့ဒါသူ့ကိုကျွန်တော်ကနားလည်လွယ်အောင်လို့ဒီလိုမျိုးစမ်းလိုက်မယ်ကျွန်တော်က H ညီမြချင်းဆိုပြီးတော့ဒီမှာ ABCD EFG ဆိုပြီးတော့ရေးလိုက်မယ်ပေါ့ ABCDEFG ဆိုပြီးတော့ကျွန်တော်ကထည့်လိုက်တယ်။ Y ကိုကြတော့ကျွန်တော်က H ရဲ့ပထမအဆုံးတန်ဖိုးကို Y ဖြစ်နေကျွန်တော်ကထားခြင်းတာဒီနေရာ3ညပေါ့။ဒါဆိုရင် H ရဲ့ဒီနေရာ3ညဒီနေရာ3ညဆိုရင်ဒါဆိုသူကဒီနေရာ3ညပေါ့။ဒါဆို Y ရဲ့တန်ဖိုးက H ရဲ့ဒီနေရာ3ညပေါ့။ဆိုတော့ H0 လို့ရေးလိုက်တာဒီနေရာ3ညမှာ A ရှိတယ်။အဲ့တော့ Y ရဲ့တန်ဖိုးကိုကျွန်တော်တို့က A ဆိုပြီးတော့ရေးလိုက်သလိုမျိုးပဲသူကဖြစ်သွားမှာ။အဲ0ကခုန A B C D E F G ဒီနေရာ0လို့ရေးလိုက်သလိုပဲ
x နေရာမှာ abcd efg ဆိုတဲ့တန်ဖိုးကဝင်လာမယ်ဒါဆို abcd efg ရဲ့ဒီနေရာ0ကဘာဖြစ်မလဲဆိုရင် a ပေါ့ဒါဆိုရင် y ရဲ့တန်ဖိုးကို a လို့ပေးလိုက်တယ်လို့ပဲဒါဆို y ကိုကျွန်တော်တို့က print ထုတ်ကြည့်လိုက်မယ် print y ဆိုပြီးတော့ print ထုတ်လိုက်မယ်သူကဒါဆိုဘာကို print ထုတ်ပြမလဲဆိုတော့သူက a ကို print ထုတ်ပြတယ်ဒါဆိုရင်ဒီနေရာ0ဒါလို့ဒီနေရာ1ကိုလိုချင်တယ်ပေါ့ဒီနေရာ1က b ဖြစ်သွားပြီ b ပေါ့ဒါဆိုဒီနေရာ1ကိုလိုချင်ကျွန်တော်တို့က a1 ဆိုပြီးတော့ရေးလိုက်အောင်မယ်ဒါဆိုဒီနေရာ1ရဲ့တန်ဖိုး b ကိုသူကပြန်ထုတ်ပြမယ်။ y ရဲ့တန်ဖိုးကဒီနေရာ1ဖြစ်သွားမှာပေါ့။ဒါဆို a b c d e f g ကြိုက်လို့လုပ်လို့ရတယ်။ဒီမှာ a ဆိုရင်0 b က1 c က2 3 4 5 6ပေါ့ g က6ပေါ့။ဒါဆိုရင် g ကိုကျွန်တော်တို့လိုချင်ဒီနေရာ6ကို x ရဲ့ဒီနေရာ6ပေါ့။ x က a b c d e f g x ရဲ့ဒီနေရာ6မှာရှိတာ g ရှိတာ။ x 6လို့ရေးလိုက်ရင်သူက g ဆိုတဲ့တန်ဖိုးကိုပြပြီးမှာပေါ့။ဒီမှာအောက်မှာ g ဆိုတဲ့တန်ဖိုးကိုသူကပြန်ထုတ်ပြပေးတယ်ပေါ့။ဒီလိုပြန်ထုတ်ပြပြီဒါ index c ပေါ့ index ဆိုတာဒီနေရာနဲ့ထုတ်တာပေါ့ index c ပြီးနောက်တစ်ခုကဘာရှိမလဲနောက်တစ်ခုကဒီမှာ select c ပေါ့ဒီမှာ select c select c ဆိုတာအလွာလိုက်ထုတ်တာဒါကဒီနေရာလိုက်တစ်လုံးချင်းထုတ်တာကို index c လို့ပေါ့ဒီနေရာလိုက်အလွာလိုက်ထုတ်တာအလွာ select ဆိုတာအလွာပေါ့အပိုင်းလိုက်ထုတ်တာဘယ်လိုအပိုင်းလိုက်ထုတ်လဲဆိုတော့ဥပမာဆိုတော့ကျွန်တော် abc ကိုထုတ်ချင်တာ abc ကဘယ်ဟာစလဲဆို abc ကဒီနေရာ3ညနေစဒီနေရာ3ညနေစတဲ့စပြီးတော့ c ကA ရဲ့ B ရဲ့ C ရဲ့ထုတ်ရင်ဒါဆိုရင်ကျွန်တော်တို့က A ကနေပြီးတော့ C C အထိထုတ်ရင်တော့ဒါဆို ABC ကိုထုတ်မှာဒါဆိုဒီနေရာ0ကနေပြီးတော့ C ကဒီနေရာ2ပေါ့ ABC ကိုထုတ်ရင်ကျွန်တော်တို့ကဒီနေရာ3အထိထုတ်ရမှာဒီနေရာ3ညာကနေဒီနေရာ3အထိပေါ့ဒီနေရာ3ညာကနေပြီးတော့ဒီနေရာ3အထိထုတ်မယ်ဒါဆိုရင်ဘာဖြစ်မလဲဆိုရင်0ရဲ့1ရဲ့2ရဲ့ကိုသူကထုတ်ဝင်မှာ0က A ပြန် 1 အ b 2က c ပေါ့ဒါဆို abc ထုတ်ချင်ကျွန်တော်ကဒီနေရာ3ညာကနေဒီနေရာ3ပေါ့ဒီနေရာ3ဆိုတာ d ကိုပြောတာဒီနေရာ3ညာကနေစမတ်ကနေဆုံးမထည့်ပေးလိုက်ပေါ့ဆုံးမက3ဆိုပြီးတော့ကျွန်တော်ကထည့်ပေးလိုက်တယ်3ဆိုပြီး3လုံးထည့်ပေးလိုက်ရင်သူက d အထိထုတ်ပြန်မှာပေါ့ d အထိဆိုတာ d မပါဘူးဆုံးမက်ကမပါဘူးဆုံးသွားတဲ့အမှတ်ကမပါဘူးဒီဆုံးသွားတဲ့အမှတ်တွေကမပါဘူးရှေ့ပိုင်း abc ကိုထုတ်ပြန်မှာဒီနေရာ0 1ရဲ့2ရဲ့ကိုသူကပရင်ထုတ်ပြန်မှာပေါ့ဝိုင်းရတံမိုးက abc ဆိုပြီးတော့ဖြစ်သွားမှာဒီမှာ abc ဆိုပြီးတော့သူက print ထုတ်ပြပေးအဲ့လိုမဟုတ်ခဲ့ကျွန်တော် bcd ကိုထုတ်ကျင်တယ်ထားတော့ b နဲ့ c ကိုထုတ်ကျင်တယ် b နဲ့ c ကိုထုတ်ကျင်ကျွန်တော်ကဒီနေရာ3ညာနေမစားဘူးဒီနေရာ1ကနေထုတ်မယ်ဒီနေရာ1က b ပေါ့3ဒီဆိုတော့ဒီနေရာ1ဒီနေရာ2ရဲ့သူကထုတ်ပြမှာဒါလို့ bcd ကိုထုတ်ကျင်ဒီမှာကျွန်တော်ကဆုံးမှတ်ကိုဒီနေရာ4ဆိုပြီးတော့ထားပေးလိုက်လို့ရတယ်ဒါဆိုသူက bcd ကိုသူက print ထုတ်ပြပေးမှာပေါ့နော်ဝိုင်းရတံမိုးက bcd ဆိုပြီးတော့ဖြစ်သွားတယ်ပေါ့အဲ့ဒီဒီနေရာ1နဲ့4ဒီက y တန်ဖိုးဆိုပြီးထည့်ပေးလိုက်တာပေါ့ BCD ဒါကကျွန်တော်အလွာလိုက်ထုတ်တာပေါ့ဒီနေရာဘယ်ဘယ်နဲ့ဘယ်ကနေဘယ်ကိုထုတ်မလဲဘယ်ကနေဘယ်ကိုထုတ်မလဲဒါက DEF ကိုထုတ်ကျင်တယ် DEF ကိုထုတ်လို့ရတယ်ဒါကဒီနေရာအလွာလိုက်ထုတ်တာပြီးနောက်တစ်ခုကကျွန်တော်တို့က ABCD ကိုကျွန်တော်တို့ထုတ်ကျင်ကျွန်တော်ကစာမတ်ကို3ညလို့ရေးပေးရမယ် ABCD ကိုထုတ်မယ်ဆိုရင်စာမတ်က3မှ3ညပေါ့ဒါဆိုရင် ABCD ကိုသူက print ထုတ်ပြပေးတယ်ကျွန်တော်အစမက3ညအစမယ်ဆိုကျွန်တော်ကလုံးဝမရေးပေးရတယ်ရတယ်မရေးပေးရရင်လည်းသူက3ညနေစပြောအလိုလျောက်ထုတ်ပေးသွားမှာ3ညနေစမှာဆိုရင်ကျွန်တော်ကထည့်ပေးစရာမလိုဘူးပေါ့အဲလိုကျွန်တော်တို့က3ညနေမစားဘူးကျွန်တော်ကထားပါတော့ C ရနေပြီးတော့အဆုံးထိထုတ်ရင်စီရနေအဆုံးထိစီရဒီနေရာနှစ်မှာရှိတယ်0 1 2ဆိုတော့ဒီနေရာစီရဒီနေရာနှစ်ဒီနေရာနှစ်ကကျွန်တော်အဆုံးထိထုတ်ရင်အဆုံးထိထုတ်ရင်ကျွန်တော်ကစဉ်းစားစရာမလိုဘူးအဆုံးထိထုတ်ရင်နောက်မှာအဆုံးမှတ်ကိုအလွတ်ထားပေးလိုက်ဆုံးမကိုလွတ်ထားပြီးလိုက်ရင်သူကအဆုံးထိထုတ်ပြီးသွားမယ်။ C ကနေစပြီးတော့အဆုံးထိထုတ်ပြီးသွားမယ်။ ABCD EFG အကုန်လုံးလိုချင်လို့ရှိရင်လည်းကျွန်တော်ကစာမတ်ကိုမထည့်ပေးလို့ရတယ်။စာမတ်ကိုစာမတ်ကဆုံးမကောမထည့်ပေးရင်သူကအစားအနေအဆုံးအကုန်လုံးသူက ABCD EFG ဆိုပြီးတော့သူကထုတ်ပြပေးသွားမှာပေါ့။ဒါပေမဲ့ ABCD EFG ကိုကျွန်တော်တို့ကအလွာလိုက်ထုတ်တက်သွားပြီပေါ့။နောက်တစ်ပုံစံကကျွန်တော်တို့က ACEG ဆိုပြီးတော့ကျွန်တော်တစ်လုံးကျော်ထုတ်ခြင်းတလုံးကျော်ထုတ်ရင်ဒီဟာအစမဲ့ဆုံးမဲ့မပါရင်သူကအစနဲ့အဆုံးအကုန်လုံးထုတ်ပြီးမှာဆုံးမဲ့ထည့်ခြင်းကျွန်တော်နောက်ထပ်တစ်ခုထည့်ထည့်လိုက်လို့ရတယ်ပတ်မဲ့ပုံစံနှစ်ဆိုပြီးတော့ထည့်လိုက်မယ်ပေါ့နှစ်ဆိုပြီးထည့်လိုက်ရင်သူကဘာဖြစ်မလဲဆိုရင်နှစ်ခုစီတိုးပြီးတော့ထုတ်သွားမှာဒီနေရာနှစ်ပေါင်းပြီးထုတ်သွားမှာဒီမှာပထမဦးဆုံးက ACEG ဆိုပြီးတော့သူကထုတ်ပြတယ်ပေါ့ဘလို့ ACEG ဆိုပြီးထုတ်ပြလဲဆိုတော့ဒီမှာကျွန်တော်တို့ကဘာမှမထည့်ပြလိုက်တော့သူကဒီနေရာ3ညဖြစ်မှာပေါ့ဆုံးမဲ့ကတော့ဒါအဆုံးထိပေါ့ဒီနေရာ3ညကိုကျွန်တော်တို့ကဒီမှာဆုံးမဲ့ပတ်မဲ့ပုံစံနှစ်ဆိုပြီးထည့်ပြရတယ်ထည့်ပြလိုက်တော့သူကပထမတစ်ခေါက်မှာဒီနေရာ3ညကိုသူကပြမယ် A ဆိုပြီးတော့သူကထုတ်ပြီးပြတယ်ပြီးဒုတိယစလုံးဒုတိယစလုံးကတော့သူကဒီနေရာကိုနှစ်ပေါင်းလိုက်တယ်3ညနှစ်ပေါင်းတဲ့အတွက်ဘာဖြစ်မလို့3ည1နှစ်ပေါ့ဒီနေရာ1ဖြစ်မှာဒီနေရာ1က C အဲ့
အဲ့ဒါသွားဒီမှာ C ကိုထုတ်တယ်ပေါ့တလုံးကျော်ပြီးထုတ်တယ်အ C ပြီးတော့လည်းအဲ့လိုပဲ C ကဒီနေရာနှစ် C နေရာနှစ်ကိုနှစ်ပေါင်းလိုက်ရင်ဒီနေရာ၄ဒီနေရာ၄က E ကိုပြတယ်၄ကိုနှစ်ပေါင်းရင်ဒီနေရာ၆ဒါဆိုသူက ACEG ကိုသူကနှစ်ခုစီတိုးတိုးပြီးတော့ထုတ်သွားတာဒီလိုပတ်မဲ့ပုံစံအောင်ကျွန်တော်က1ဆိုပြီးတော့ထည့်လိုက်1ဘာမှမရှိဘူးရင်သူက1ဖြစ်နေလို့လုံးမှာပေါ့1ဖြစ်နေလို့လုံးရင်သူကဘာဖြစ်မလဲဆိုသူကတလုံးချင်းတိုးပြီးပြအောင်ပေါ့ပထမဆုံးဒီနေရာ3ညကနေ AO ထည့်ပြီး AO ထုတ်တယ်ဒီနေရာ3ညက AO ထုတ်တယ်ပြီးသွားရင်3ညကဒီနောက်က1တိုးလိုက်တယ်1တိုးလိုက်တယ်ပြီးဒီနေရာ1က BO ထုတ်တယ်ပြီးရင်1တိုးလိုက်တယ်ပြီးဒီနေရာ2ဒီနေရာ1နဲ့3အဲ့လိုမျိုးအစင်လိုက်သူက ABCD EFG ဆိုပြီးတော့အကုန်ထုတ်သွားတာပေါ့နောက်ခုစီတိုးပြီးထုတ်ခြင်းခုနကလည်းပဲနှစ်ထည့်လို့ရတယ်သုံးခုစီတိုးပြီးထုတ်ခြင်းကျွန်တော်တို့ကသုံးခုစီတိုးပြီးတော့ထုတ်လို့ရတယ်နှလုံးကျော်ထုတ်ခြင်းသုံးခုစီတိုးလို့ရတယ်ဒီမှာ ADG မူလဒီနေရာ3ည A A ကို3ပေါက်လိုက်ရင်ဘာဖြစ်မလဲဒီနေရာ3ဖြစ်သွားမှာပေါ့ဒီနေရာ1နဲ့3ဒီနေရာ3က D ပေါ့အဲ့ဒီတော့သူက D ကိုထုတ်ပြတယ်နှလုံးကျော်ပေါ့3နှလုံးပေါက်ရင်ရှောက်ဖြစ်မှာအဲ့ဒီတော့သူက ADG ဆိုပြီးတော့သူကထုတ်ပြတယ်ပေါ့ဒါဆိုဒီနေရာ3ညနေပြီးတော့အဆုံးအထိပေါ့အဆုံးအထိကို3လုံးရှားมาဖြစ်လို့3လုံးစီဒီနေရာ3ခုစီတိုးတိုးပြီးတော့ထုတ်ပြมาပေါ့ဒါဆိုနှလုံးကျော်ထုတ်ပြมาနှလုံးကျော်ထုတ်ခြင်းဒီနေရာ3ဆိုပြီးနောက်မှာပတ်မဲ့ပုံစံ3ဆိုပြီးတော့ရေးလိုက်လို့ရတယ်စားမဲ့ဆုံးမဲ့ကအစားနေအဆုံးနေထုတ်ခြင်းမထည့်ပေးလို့ရတယ်ပေါ့ပြန်ဒါဒီနေရာလိုက်အလွာလိုက်ထုတ်တာဒါပတ်မဲ့ပုံစံပေါ့ဒါပတ်မဲ့ပုံစံကကျွန်တော်အပေါင်းနဲ့လုပ်လဲရတယ်အနှုတ်နဲ့လုပ်လဲရတယ်ဥပမာဆိုတော့ကျွန်တော်အနှုတ်နဲ့သုံးရင်ဒီမှာကျွန်တော်တို့က -1 ဆိုပြီးတော့ရေးလိုက်လို့ရတယ် -1 ဆိုတော့အနှုတ်နဲ့ထုတ်ပေးမယ်ဒါ ABCD EFG ကိုပြောင်းပြန်ထုတ်ပေးသွားတာ GES ဆိုပြီးတော့နောက်ဆုံးကနေစထုတ်သွားဒီနေရာ6 5 4 3ဒီနေရာ6 5 4 3ကနေ3ညထီကိုသူက -1 လို့ရေးပြီးရင်သူကပြောင်းပြန်တစ်လုံးစီထုတ်ပေးသွားမှာ -1 ကြာရင်တော့သူကဒီနေရာတွေကအခုနလိုမျိုးလုံးလို့မရဘူး -1 ဆိုရင်ကျွန်တော်တို့ကဘယ်လိုပုံစံနဲ့သုံးလို့ရလဲဆိုရင်ကျွန်တော်တို့ကဘယ်ကနေထုတ်ကျင်တော့ G ကနေစပြီးတော့ -1 ပုံစံနဲ့ထုတ်ကျင်တာ G ကနေစပြီး -1 ထုတ်ကျင်စမှတ်ကိုကျွန်တော်တို့ကဒီလိုရေးပြီးလို့ရတယ် G ကဒီနေရာဘယ်လောက်မှရှိလဲပေါ့ဒီ ਆ ဒီနေရာဘယ်လောက်မှရှိလဲဆိုတော့ဒီ ਜੀ ਆ ဒီနေရာလျှောက်ပေါ့ဒါဆိုကျွန်တော်တို့ကပြောင်းပြန်ထုတ်ခြင်းဒီနေရာလျှောက်ဆိုပြီးတော့ရေးပြရတယ်လျှောက်ကနေပြီးတော့ပြောင်းပြန်ထုတ်မှာဒါစမကလျှောက်ပေါ့စမကလျှောက်မဟုတ်ဘူးစမကမိုင်းနဲ့ပေါ့စမကဘာဒီလိုလောက်လဲရပါတယ်စမကအော်စာမကဘေးကနေစမယ်စာမကလျှောက်ကနေစမယ်လျှောက်ကနေစပြီးတော့အဆုံးထိပေါ့ -1 ထိနှုတ်မယ်ဆိုပြီးတော့စမ်းကြည့်လိုက်မယ်ရလားမရလားတော့မသိဘူးဒါဆိုရင်သူကရတယ်ပေါ့စာမကလျှောက်ပေါ့ဒီတိနီယာလျှောက်ဂျီကနေစပြီးတော့ -1 သူကဘယ်လိုလုပ်လို့မလဲဆိုတော့တစ်ခုစီနှုတ်ပါလျှောက်ကိုတင်းနှုတ်ရင်တိနီယာ5အဲ့မှာသူက F ကိုပြတယ်ပြီးနောက်တစ်ခုတင်းနှုတ်ရင်တိနီယာ4 E ကိုပြတယ်တိနီယာ3 2 1အကုန်လုံးကိုသူကပြသွားတာပေါ့ဒါဆိုတိနီယာလျှောက်ကနေစပြီးတော့ -1 တစ်ခုစီနှုတ်သွားမှာပေါ့ဒါဆိုပြောင်းပြန်နှစ်ခုစီတစ်ခုချားထုတ်ရင် -2 ဆိုပြီးရေးလို့ရတယ်ပထမဆုံးဒီနေရာလျှောက်ကိုပြမယ်ပြီးရင် -2 ပေါ့လျှောက်ထဲကနေနှစ်ကိုနှိုးလိုက်ရင် तू ကဘာလို့မဒီနေရာ4အဲ့လိုမျိုး तू ကပြောင်းပြန်အစင်လိုက်နေ तू ကပြပေးမှာပေါ့ဒါဆို GECA ဆိုပြီးတော့နောက်ကနေပြီးတော့တစ်ခုချားစီပြောင်းပြန်ထုတ်ပြတာပေါ့ပြီးရင်လျှောက်ကနေမထားဘဲနဲ့ကျွန်တော်ကဆုံးမှတ်ကိုကျွန်တော်ကကျွန်တော်က -1 တစ်လုံးစီထုတ်ရှင်တယ်တစ်လုံးစီနောက်ပြန်ထုတ်မှာတစ်ခုစီလျှောက်လျှောက်ပြီးထုတ်မှာကျွန်တော်ဘာလို့ထုတ်ကျင်လဲဆိုတော့ BCD ကိုကျွန်တော်က DCB ဆိုပြီးတော့ကျွန်တော်ထုတ်ကျင်တာ။ဒါဆို D ကဒီနေရာဘယ်လောက်မှရှိလဲ0 1 2 3 D က3မှရှိတယ်။ဒါဆိုရင်ကျွန်တော်ကစာမှတ်ကို3လို့ရေးပေးလိုက်မယ်။ဒီနေရာ3 D ကနေစပြီးတော့ဘဲထီတော့ B ထီသွားကျင်တာ။ B သွားကျင်ဆုံးမှတ်ကိုကျွန်တော်ကထည့်မယ်။ဆုံးမှတ်ကို3ညလို့ထည့်ရအောင်။အဲ့ဒါမှသူက B ထီသွားမှာပေါ့။ဒီနေရာ3ညက A ပေါ့။ဒါဆိုကျွန်တော်ကဆုံးမှတ်ကို0လို့ထည့်လိုက်ရင်သူကဘာဖြစ်မလဲဆိုရင် A ထီသွားမှာ။အမဒီနေရာ0ကပါမှာမဟုတ်ဘူး။အဲဆားမက D ကနေပြီးတော့ CB D ကိုသူက -1 တစ်ခုစီလျှော့တော့။ပထမဆုံးဒီနေရာ3ကိုပြမယ်။ဒီနေရာ3ပြီးရင်3ကို1နှုတ်ရင်2 2ပြီးရင်1ပေါ့။ဒါဆိုရင်3နဲ့1ကိုသူကပြသွားမှာ။ BCD ကိုသူက print ထုတ်ပြသွားမှာပေါ့။ဒါမှသူက BCD တောင်းဆိုတာ DCB ပေါ့။ DACN BN နောက်ပြန်တစ်လုံးစီထုတ်သွားတာ။ -1 မဟုတ်ဘဲနဲ့ကျွန်တော်က1နဲ့3ညကနေ3 3ကနေ3ညအထိ3ညကနေ3အထိကျွန်တော်ကထုတ်ရှင်ကျွန်တော်က BCD ကိုထုတ်ခြင်းကျွန်တော်တို့ကဒီမှာစာမှတ်ကိုကျွန်တော်တို့ကဒီလိုရေးပြရမယ်ဒီမှာကျွန်တော်တို့က3ညနေပြီးတော့3ထိထုတ်မှာပေါ့ဘယ်လိုထုတ်မလဲဆိုတော့တစ်ခုစီတိုးပြီးတော့ထုတ်မှာပေါ့ဒါဆိုကျွန်တော်တို့ကဒီလိုမျိုးရေးရင် तू က BCD ကို तू ကဒ
ဒါစမဲ့3ရဖြစ်လို့လည်းသူကသူအေးကနေစပြတာပေါ့ဒါဆိုရင် VCD ကိုကျွန်တော်တို့ထုတ်ရှင်1ကနေပြီးတော့4ဆိုပြီးတော့ရေးပေးရမယ်အဲ့မှာသူက VCD ဆိုပြီးတော့သူကထုတ်ပြမှာနောက်ပြန်ထုတ်ရှင်ကျွန်တော်တို့ကဘယ်လိုအနေရေးရမလဲဆိုရင်ဒီနေရာ3ဒီကနေပြီးတော့ဒီနေရာ0ဆုံးမှတ်ကိုတစ်ခုပို့ထည့်ပေးရမယ်ပေါ့ဒီနေရာ0ပြီးရင်ကျွန်တော်ကတစ်ခုစီ short မှာဖြစ်တဲ့အတွက် -1 ဆိုပြီးတော့ကျွန်တော်တို့ကရေးပေးလိုက်ရမယ်ပေါ့ဒါဆိုရင်ဒီနေရာ3ပြမယ်2ပြမယ်1ပြမယ်ဆိုပြီးတော့ DCV ဆိုပြီးတော့သူကထုတ်ပြပြီဒါက minus နဲ့3တဲ့ပုံစံရယ် plus နဲ့3တဲ့ပုံစံရယ်ဒါအလွန်လိုက်ထုတ်တာပေါ့အဲ့တော့အလားကမိုင်းနဲ့ထုတ်တော့ဘယ်လိုထုတ်လို့ရလဲပြီးနောက်တစ်ခုကတီနီယာနဲ့ထုတ်တာတီနီယာနဲ့ထုတ်တာကျွန်တော်ကဒီမှာတီနီယာ1ဆိုတော့ B ကို print ထုတ်ပြပေးမယ်တီနီယာ1ဆို B ကို print ထုတ်ပြပေးဒါဆိုရင်တီနီယာ1 A ဆက်တီနီယာ1 B ပေါ့ A ဆက်တီနီယာ -1 ပေါ့တီနီယာလည်းကျွန်တော်ကမိုင်းနဲ့ထုတ်လို့ရတယ် A ဆက်တီနီယာ -1 A ဆက်တီနီယာ -1 ဆိုဘာဖြစ်မလဲ -1 ဆိုနောက်ဆုံးကစရည်တီနီယာ -1 ဆိုဒီမှာ dot ပေါ့နောက်ဆုံးမှာကျွန်တော် full stop လေးထည့်ရတာကိုယ်တော့မထည့်ပဲနဲ့ဒီနေရာ -1 g ဆိုပြီးတော့ထားလိုက်မယ်ဒါဆိုရင်လည်းဒီနေရာ -1 g ဆိုပြီးတော့သူ့ရဲ့နောက်ဆုံးတန်ဖိုး g ပေါ့ဒီနေရာ -2 ဆိုဘာဖြစ်မလဲဒီနေရာ -2 ဆို f ပေါ့ဒါဆိုရင်ဒီနေရာ -2 ကိုထုတ်လိုက်မယ်ဒါဆိုဒီနေရာ -2 က f ပေါ့အဲ့လိုမျိုးကျွန်တော်ကဒီနေရာကိုအပေါင်းကိန်းနဲ့ထုတ်လိုက်ရတယ် minus ကိန်းနဲ့ထုတ်လိုက်ရတယ်အလွာလိုက်ထုတ်လဲလို့ပဲအပေါင်းကိန်းနဲ့အသုံးပြီးအလွာလိုက်ထုတ်လဲရတယ်ဒီတိုင်းအလွာလိုက်ထုတ်လဲရတယ်ပေါ့ဒါဆိုကျွန်တော်က NAC နဲ့ SLC ကိုကျွမ်းသွားပြီပေါ့အလွာလိုက်ထုတ်တာဒီနေရာလိုက်ထုတ်တာရယ်အလွာလိုက်ထုတ်တာပြီးနောက်တစ်ခုက LAN ပေါ့အလျားအလျားသိချင်းကျွန်တော်တို့က LAN ဖန်ချင်းကိုသုံးလို့ရတယ်ပေါ့ဥပမာဆိုပါတော့ကျွန်တော်က8ညညာချင်းဆိုတော့ကျွန်တော်မှစာတွေရှိတယ်ဘယ်နှလုံးမှမသိဘူးပေါ့စာတွေအများကြီးပဲစာတွေအများကြီးရှိတယ်သူ့ရဲ့အလျားကိုကျွန်တော်ကလိုချင်တာအလျားကို print ထုတ်ချင်တာဒါဆိုသူ့ရဲ့အလျားပေါ့ LAN G LAN ပေါ့သူ့ရဲ့စုစုပေါင်းအလျား8ရဲ့စုစုပေါင်းအလျားအဲ့ရစုစုပေါင်းအလေအားကိုလိုချင်ကျွန်တော်က LAN ဆိုတဲ့ function ကိုသုံးလို့ရတယ်။သူကလည်း print လိုမျိုးပဲပေါ့။ဒါပေမဲ့သူကမတူတာကဘာမတူတာလဲဆိုတော့သူထဲမှာထည့်လိုက်တဲ့ data ရဲ့စလုံးတွေတော့ကိုမှတ်ပေးတာ။ဒါပေမဲ့ LAN တော့ A ဆို A နေရာမှာကျွန်တော်ရှောက်ရေးလိုက်တဲ့စာတွေဝင်သွားမှာ။ LAN တော့ A ဆို A ထဲကစလုံးတွေသူကရည်တွက်ပေးမှာ။ဒါဆိုဒီ LAN ကိုစလုံးမနှလုံးရှိလဲကျွန်တော် print ထုတ်ကြည့်လိုက်မယ်။ဒါဆိုရင်သူ့ရဲ့စလုံးရည်တွက်ဆိုရင်LAN တော့ A ဆိုရင် तू က LAN တော့ A ဆိုရင် तू က15လုံးရှိရဲဆိုပြီးတော့ तू ကစလုံးရေတက်ကိုပြပေးရဲပေါ့15လုံးကြတော့ तू က3ညကနေစမှာမြည်ဘူး1 2 3 4ပဲရည်သွားတာကျွန်တော် ABC ဆိုတဲ့စလုံး3လုံးထည့်လိုက်မယ်ကျွန်တော်စလုံး3လုံးထည့်လိုက်မယ်သူ့ကိုဘယ်နှလုံးရှိလဲရည်လိုက်မယ်ဒါဆို तू က3လုံးဆိုပြီးတော့ပြပေးရဲပေါ့ဒီမှာသူ့ရဲ့ LAN ကို तू ကဒီမှာ3လုံးဆိုပြီးတော့ तू ကပြပေးရဲဒါဆိုသူ့ရည်တွက်ခြင်းကျွန်တော်တို့က LAN ဆိုတဲ့အလျားကို3လို့ရတယ်ပေါ့ LAN တော့ A ဆိုတဲ့နေရာမှာ A ရဲ့စလုံးရေတက်ကဝင်လာမှာပေါ့ပြန်နောက်တစ်ခုကအောက်ဖို့ပေါ့သူ့အောက်ဖို့ထုတ်ခြင်းတယ်ဒီစာတွေကျွန်တော်တို့အောက်ဖို့အနေနဲ့ပြခြင်းကျွန်တော်ကဒီမှာ print ကိုသုံးလို့ရတယ် print ကိုသုံးရင်အောက်ဖို့အနေနဲ့ပြတာနောက်တစ်ခုက input ပေါ့စာတွေကို input အနေနဲ့လက်ခံတယ်ဒီမှာကျွန်တော် print ကိုသုံးလိုက်ဒီမှာသုံးကိုအောက်ဖို့အနေနဲ့ပြတာ input ကိုကျွန်တော်ကသုံးခြင်းပဲ input ကိုသုံးမယ်ဆိုရင်သူကစာတွေကိုထည့်လို့ရသွားမှာစာတွေကိုလက်ခံလို့ရသွားမှာ print ဆိုရင်စာတွေပြတယ် input ဆိုရင်စာတွေကိုလက်ခံတယ်ပေါ့နောက်ဒီမှာ input ဆိုပြီးတော့ရေးလိုက် input ဆိုရေးပြီးတော့ run လိုက်ဟုတ်လားဒီမှာသူကစာလက်ခံဖို့ဒီနေရာမှာဒါလေးပေါ်လာမှာပေါ့ဒီမှာကျွန်တော်စာရေးလို့ရတယ်ကျွန်တော်ကြိုက်တဲ့စာရေးလို့ရတယ်ဒီစာတွေကဒီ input နေရာကိုဝင်သွားမှာပေါ့ဒီစာတွေရေးပြီးအန်တာနေလိုက်ရင်အဲ့စာတွေကဒီ input ဆိုတဲ့နေရာလေးမှာရောက်လာကျွန်တော်ရေးလိုက်တဲ့စာကိုကျွန်တော်ပြခြင်းပြခြင်းကျွန်တော်ကကျွန်တော် input ထည့်လိုက်တဲ့စာတွေကိုကျွန်တော်က print ထုတ်ခိုင်းမယ်ကျွန်တော် input ထည့်လိုက်တဲ့စာတွေကို print ထုတ်ခြင်း input ဆိုပြီးတော့ရေးလိုက်လို့ရတယ် input နေရာမှာကျွန်တော်ရှောက်ရေးလိုက်တဲ့စာတွေကဝင်လာမှာပေါ့ဟိုဒီမှာ p ဆိုပြီးတော့ဖြစ်နေတယ် print ပေါ့ print print ပေါ့ဒို run ကြည့်လိုက်မယ်ဒီမှာဒီနေရာမှာကျွန်တော်တို့ထည့်ကျင်တဲ့စာထည့်လို့ရတယ်ကျွန်တော်ရှောက်ထည့်လိုက်မယ် enter နှိပ်လိုက်ရင်ဒါ out jump ဆက်ပြီးလုံးလုံးမှာ enter နှိပ်လိုက်တယ်ဒီမှာကျွန်တော်ထည့်ထားတဲ့စာကိုသူက print ပြန်ထုတ်ပြတယ်ပထမဆုံးဒီမှာရိုက်လိုက်တဲ့နေရာကိုဒီ quotlet လေးမှာကျွန်တော်ရိုက်လိုက်တဲ့စာတွေကဒီ input နေရာကိုရောက်သွားတယ်ဒီ ABCD ဘက်စာတွေကအမှကျွန်တော် ABCD ကို print ထုတ်ပါဆိုပြီးတော့ရေးလိုက်တဲ့တူက तू က ABCD ကို तू ကအောက်တရောင်းအနေနဲ့ထပ်ပြီးတော့ print ထုတ်ပေးတာပေါ့ပထမဆုံးအနေနဲ့ Python ကဘယ်တဲ့ဟာအရင်လုံးလို့လဲဆိုရင်ဂွင်းတဲ့ဟာကိုအရင်လုံးလို့လဲဂွင်းထဲမှာကျွန်တော်တို့ကစာတွေကိုတောင်းပါလို့ရေးတဲ့တူကစာတွေတောင်းတယ်ကျွန်တော်စာတွေထည့်ပြီးတော့စာတွေထည့်ပေးလိုက်တဲ့အချိန်မှာဒီ input နေရာမှာဒီစာတွေကဝင်လာတယ်ဝင်ပြီးတဲ့အချိန်မှာဒီအလုပ်ကပြီးသွားတယ်ပြီးသွားတဲ့အချိန်မှာဂွင်းရဲ့အပြင်ကအလုပ်ကိုဆက်လုပ်တယ်ဂွင်းရဲ့အပြင်မှာအဂွင်းတဲ့စာတွေကို print ထုတ်ခိုင်းရတာအဲ့တော့ကျွန်တော်ရှောက်ရေးလိုက်တဲ့စာတွေကဂွင်းထဲကိုရောက်ပြီးတော့ဒီစာတွေကိုရှောက်ရေးတဲ့စာတွေကို print ထုတ်ပြတာပေါ့
ပြီးနောက်တစ်ခုကအင်ပုတ်နေရာမှာကျွန်တော်တို့ကတခြားစာတွေထည့်လို့ရတယ်အင်ပုတ်ကစာတစ်ခုထည့်ပေးလို့ရတယ်စာတန်ဖိုးတစ်ခုကျွန်တော်ကြိုက်တဲ့စာတန်ဖိုးကိုထည့်ပေးလိုက်လို့ရတယ်ဥပမာဆိုတော့ကျွန်တော်ကအနာရီလက်တာဆိုပြီးတော့သူ့ကိုဗာထည့်ရမလဲသိအောင်လို့ရေးပေးလို့ရတယ်အနာ ALED အနာရီလက်တာပေါ့စာကြောင်းထည့်ပါဆိုပြီးတော့ကျွန်တော်ကရှောက်ထည့်ပေးလိုက်တယ်ဒီစားလို့ရေးပြလိုက်တယ်ဒါဆိုသူဘာရေးရမလဲသိအောင်လို့ပေါ့ပုံမှန်ဆိုဒီတိုင်း quality ပုံနေရင်ဘာရေးရမလဲသိမှာမဟုတ်ဘူးပေါ့မအန်နာရဲ့ letter ဆိုပြီးတော့နောက်မှာ quality လေးနဲ့ပြနေတယ်ဒီမှာကျွန်တော်ထည့်လိုက်တဲ့စာဒီမှာပြန်ပြီးတော့ပြပြမှာပေါ့ကျွန်တော်ရှောက်ရေးလိုက်တဲ့စာဒါဆိုသူဘာထည့်ရမလဲကျွန်တော်တို့ program ရေးတဲ့လူကဘာထည့်ရမလဲမသိဖြစ်နေမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ import ဆိုတဲ့ function ထဲမှာကျွန်တော်တို့ထည့်ရင်တာတခုထည့်ပေးလိုက်လို့ရတယ်ပေါ့ဒါဆို import နေရာမှာကျွန်တော်တို့ရှောက်ရေးလိုက်တဲ့စာတွေက import နေရာမှာဝင်လာမှာပေါ့ပြန်ကျွန်တော်တို့ကဒါ import ဆိုပြီးတော့ရေးလိုက် import နေရာမှာ data ဝင်လာမှာအဲ့ဒီ data ကိုကျွန်တော်တန်ဖိုးတစ်ခုအနေနဲ့သိမ်းကျင်တယ်ပေါ့သိမ်းကျင်ကျွန်တော်က h ဆိုတဲ့ h အဖြစ်နဲ့သိမ်းနိုင်မယ်ဒီတန်ဖိုးတွေကိုဒါဆိုကျွန်တော်ရှောက်ရေးလိုက်တဲ့ဟာတွေက h ဆိုတဲ့တန်ဖိုးဖြစ်သွားမှာတကယ်လို့ဒီရှောက်ရေးလိုက်တဲ့စာတွေကိုကျွန်တော်သိမ်းကျင်လို့ညီမချင်းထိုးပြီးရေးလိုက်လို့ရတယ်ရှောက်ရေးလိုက်တဲ့စာတွေကဒီနေရာကိုဒီ import ဆိုတဲ့ function နေရာမှာရှောက်ရေးလိုက်တဲ့စာတွေကဝင်လာမယ်ဒါဆို h စာတွေက h ဆိုတဲ့တန်ဖိုးဖြစ်သွားမယ်ပေါ့ပြီးရင် h ကိုကျွန်တော်က print ထုတ်ခိုင်းလိုက်တော့ဒီမှာ nra nra your name လို့ကျွန်တော်ကရေးပြလိုက်မယ် y o u r u r n a အမင်း name nra your name ဆိုပြီးတော့ကျွန်တော်ထည့်ပြလိုက်မယ်ပြီးရင်ကျွန်တော်က hello ဆိုပြီးတော့သူ့ကိုမိတ်ဆက်လိုက်မယ် h e l o hello ဆိုပြီးတော့ကျွန်တော်ကကော်မာခံပြီးတော့ဒီတန်ဖိုးနှစ်ခု argument တန်ဖိုးနှစ်ခုထည့်ပြလိုက်မယ် hello h ဆိုပြီးတော့ထည့်ပြလိုက်မယ်ဒါဆိုသူ့ကိုကျွန်တော် run ကြည့်လိုက်မယ်မအနာယူအနေဆိုသူကပြတယ်ကျွန်တော်ကရေးပြလိုက်မယ် MG mount ဆိုပြီးတော့ရေးပြလိုက်တယ်အနာခေါက်လိုက်တယ်သူက program နေပြန်ပြောတယ် hello mom mom ဆိုပြီးတော့သူကပြပြီပေါ့ဘာကြောင့်လဲဆိုတော့ဒီမှာရှောက်ထည့်လိုက်တဲ့စာ8နေ8 sample ဖြစ်သွားမယ်ပြီးရင်ကျွန်တော်တို့က8 sample ကို print ထုတ်ခိုင်းလာတယ် hello 8ဆိုပြီးတော့ရေးထားရတော့သူက hello mom mom ဆိုပြီးတော့ print ထုတ်ပြပြီတာပေါ့ဒါဆိုရင် print ထုတ်ခြင်း print ကိုသုံးတယ်ပြီးရင်ကျွန်တော်က import ဖြစ်နေစာတွေလက်ခံစာတွေထုတ်ခြင်းအောက်ဘဖြစ်ထုတ်ခြင်း print ကိုအသုံးတယ်စာတွေကို import ဖြစ်နေ program ထဲကိုထည့်ခြင်းကျွန်တော်တို့က import function ကိုအသုံးပြုတယ်ပေါ့ဒါ import နဲ့ output ပေါ့ပြီးနောက်တစ်ခုကဘာရှိမလဲပေါ့နောက်တစ်ခုကဘာရှိမလဲဆိုရင်ကျွန်တော်တို့က identity ပေါ့ပေါင်းတာတကယ်တမ်းပေါင်းတာမဟုတ်စာတွေကိုဆက်တာပေါ့ကျွန်တော်ကအပေါင်းတင်ဂီတာကိုသုံးလာမလို့ identity လို့ပဲရေးတာတကယ်တမ်းစာတွေကိုဆက်တာစာတွေကိုဆက်ရှင်ကျွန်တော်တို့ကအပေါင်းတင်ဂီတာနဲ့ဆက်လို့ရတယ်ဥပမာဆိုတော့ကျွန်တော်က h ညီများချင်းဆိုပြီးတော့ကျွန်တော်ကစာတွေအောင်ရေးလိုက်မယ်စာတကြောင်းပေါ့ကျွန်တော် ABC ဆိုတဲ့စာတကြောင်းရေးလိုက်တယ်ပြီးရင်ကျွန်တော် Y ဆိုပြီးတော့ Y ရဲ့ Y ကိုစာတန်ဖိုးတစ်ခုပေးလိုက်မယ် ABC DEF ဆိုပြီးတော့ကျွန်တော်ပေးလိုက်တယ်ပြီးဒီစာနှစ်ခုကိုကျွန်တော်ပေါင်းရင်လေစာနှစ်ခုကိုဆက်ရှင်တာပေါ့ ABC နဲ့ DEF နဲ့ကိုကျွန်တော်ဆက်ရှင်တာဆက်ရှင်ကျွန်တော် Z ညီများချင်းဆိုပြီးတော့ကျွန်တော် H + Y ဆိုပြီးတော့ရေးလိုက်လို့ရတယ် H + Y ပေါ့ဒါဆို ABC နဲ့ DEF နဲ့ကိုသူကဆက်ပေးမှာပေါ့အဲ့တော့ဇက်ကိုဇက်ကဘာဖြစ်သွားမလဲဆိုပြီးတော့ဇက်ကိုကျွန်တော်တို့က print ထုတ်ကြည့်လိုက်မယ်။သူဘယ်လိုဆက်ပေးလဲပေါ့။အပေါင်းအသုံးလိုက်ရင်သူဘယ်လိုလုပ်လို့လဲဆိုပြီးတော့ကျွန်တော်တို့ကကြည့်လိုက်မယ်။ဒါဆိုဒီမှာ ABCDEF ဆိုပြီးတော့ H ရဲ့တန်ဖိုး ABC နဲ့ Y ရဲ့တန်ဖိုး DEF နဲ့ကိုသူကဆက်ပေးတယ်ပေါ့။အပေါင်းသင်္ကေတအသုံးလိုက်ရင်ဒီစာနဲ့အကြောင်းအောင်သူကဆက်ပေးတယ်။ဒါဆိုသူကဒါစာတွေကိုဆက်ခြင်းဒီအပေါင်းကိုအပေါင်းသင်္ကေတကိုသုံးလို့ရတယ်ပေါ့။ပြင်စာတွေကိုပွားမှာ။ဒါဒီမှာ A ဆိုပြီးတော့ဇက်ကိုကျွန်တော်ဆဲစားပွားမှာဇက်ရဲ့တန်ဖိုးကိုဆဲစားပွားခြင်းတာပွားခြင်းကျွန်တော်အမြောက်တင်ကြတာကိုအသုံးလို့ရတယ်ဇက်အမြောက်30ဆိုရင်သူကဆဲစားပွားပြီမှာဒါသူ run ကြည့်လိုက်မှာဒါဆိုရင်print a ပေါ့ a ရဲ့တန်ဖိုးကဇက်ကိုဆဲစားပွားထားတာဒါဆို a ကိုကျွန်တော်က print ထုတ်ကြည့်လိုက်မယ်ဒါဆိုဆဲစားပွားပြီမှာဒီမှာ abcd efg ဇက်ရဲ့တန်ဖိုးက abcd ef တစ်ဖဲနဲ့မြောက်ရတဲ့အတွက်သူကစဲစားပွားလိုက်မှာ ABCD EF ကိုစဲစားပွားလိုက်မှာအဲ့မှာ ABCD EF စီစဲစားဖြစ်သွားမှာပေါ့ဒါကျွန်တော်ကစပေးတစ်ခုရှားပေးလိုက်မယ်ဟောသူ့ကိုကျွန်တော်ကစပေးမရှားဘူးဇက်ရဲ့တန်ဖိုးကို H ရဲ့ Y ရဲ့ပေါင်းမယ်ပြီးရင်စပေးတစ်ချက်ရဲ့ပေါင်းပေးလိုက်မယ်ဒါဆိုဇက်ရဲ့တန်ဖိုးက ABCD EF ပြီးရင်စပေးတစ်ချက်ပေါ့ဒါဆိုရင်ဇက်ရဲ့တန်ဖိုးကိုစဲစားမြောက်စဲစားပွားကြည့်လိုက်မယ်စဲစားပွားခြင်းABCD ရစပေးတိချက် ABCD ရစပေးတိချက်အဲ့ဒါဆိုတာ10ခုအနေနဲ့ထုတ်ပြင်ပါပေါ့
ဟုတ်ကျွန်တော်တို့ကသူ့ကိုစားတွေကိုဆက်ရှင်အပေါင်းအသင်္ကေတအသုံးလို့ရတယ်စားတွေကိုစပွားလို့ရှင်စားတွေပွားခြင်းအမြောက်အသင်္ကေတအသုံးလို့ရတယ်ပေါ့ပြီးနောက်တစ်ခုကစားနဲ့ပတ်သက်တဲ့ method တွေပေါ့ method ဆိုတာဒီစာသွဲတန်ဖို့ကိုကျွန်တော်တို့ဘာဖြစ်ရှင်တာလဲအဲစာရဲ့တန်ဖို့ကိုကျွန်တော်တို့ဖြစ်ရှင်တာကျွန်တော်ကဖြစ်ရှင်တာကိုကျွန်တော်က method တွေနဲ့အသုံးလို့ရတယ် method ဆိုတာ function လိုပဲဒါမဲ့သူက data ပေါ်မှာအလုပ်လုပ်တာကိုကျွန်တော်တို့က method လို့ခေါ်တာပေါ့ data ဆိုတာဒီစာသွဲ data ပေါ်မှာအလုပ်လုပ်တာဥပမာဆိုတော့ကျွန်တော်က ABC ဆိုတဲ့ဟာကိုကျွန်တော်ကအကြီးစလုံးအနေနဲ့လုပ်ရှင်တာပေါ့။မအဲ့ဒီတန်ဖိုးက ABC ။ဒါဆိုကျွန်တော်တို့က print h dot ပေါ့။ h ဆိုတဲ့ data ကိုကျွန်တော်ကအကြီးအနေနဲ့ပြောင်းရှင်တာ။ဒါဆိုကျွန်တော် h dot upper လို့ရေးလိုက်အောင်မယ်။ဒါဆို h ရဲ့တန်ဖိုးက ABC dot upper လို့ရေးလိုက်ရင်သူက h dot upper နေရာမှာ h ရဲ့တန်ဖိုး ABC ကိုသူက AG BG CG ဆိုပြီးတော့အဲ့တန်ဖိုးသုံးခုကဒီနေရာမှာဝင်လာမှာ8 dot upper ဆိုတဲ့နေရာမှာဝင်လာမှာအဲ့ဒါသူ့ကိုကျွန်တော်တို့ run ကြည့်လိုက်မယ်သူကဘာကိုပြမလဲဆိုရင် ABC အကြီးစလုံးသုံးခုကိုပြပေးတယ်နောက်ဆိုရင်ကျွန်တော်ကသူ့ကိုဒီလိုရေးလို့ရတယ်ကျွန်တော်ထားပါတော့အဲ့ဒီများချင်း ABC ပေါ့ပြီးဒီ8အကြီးရဲ့တန်ဖိုးကိုကျွန်တော်ကအကြီးစလုံးအနေနဲ့ထည့်ခြင်းတယ် A ရဲ့တန်ဖိုးကိုအကြီးစလုံးအနေနဲ့ထည့်ခြင်းကျွန်တော်တို့ဒီမှာ8 dot UPPER ဆိုပြီးတော့ upper ဆိုပြီးတော့ကျွန်တော်တို့ကရေးပေးလိုက်လို့ရတယ်။ဒါဆို AG ကို print ထုတ်လိုက်ရင် AG BG CG ဆိုပြီးတော့ထွက်လာမှာပေါ့။ဒါဆို H နဲ့ AG ကိုကျွန်တော်က print ထုတ်ကြည့်လိုက်မယ်။ H ရဲ့ AG ရဲ့ကိုကျွန်တော်က print ထုတ်ကြည့်လိုက်မယ်။ဒါဆိုရင် H နေရာမှာ H ရဲ့ demo ဝင်လာမယ်။ AG ရဲ့နေရာမှာ AG ရဲ့ demo ဝင်လာမယ်။ ABC ရဲ့ ABC ရဲ့။ဒါဆို H ရော upper နေရာမှာသူက H ဟာလေးဝင်လာတာပေါ့။ဒါဆိုဒီနေရာမှာကျွန်တော် direct ထည့်ပြီးတော့ပြောင်းလဲရတယ်။ကျွန်တော်ထားပါတော့ ABCDEFG ဆိုတဲ့ဟာကိုကျွန်တော်ကအကြီးဆုံးအနေနဲ့သိနေတယ်ဒါဆိုရင် ABCDEFG. upper လို့ရေးလိုက်လို့ရတယ်ဒါဆို HG ရဲ့တန်ဖိုးက ABCDEFG ကိုအကြီးဆုံးပြောင်းထားတဲ့တန်ဖိုးကဒီနေရာမှာဝင်လာအောင် HG ရဲ့တန်ဖိုးဖြစ်နေမှာ ABCDEFG. upper ဆိုရင် ABCDEFG ဆိုတဲ့ရှေ့ရ data တွေကအကြီးဆုံးအနေနဲ့အဲ့နေရာကိုဝင်လာမှာပေါ့ဒါဆို run line သွား ABCDEFG ကိုအကြီးဆုံးအနေနဲ့ပြမှာပေါ့ဒါဆိုရင် user ထည့်လိုက်တဲ့ input ကိုကျွန်တော်တို့ဟိုဘက်မှာရေးချင်အောင်ရေးလိုက်တဲ့စာကိုအကြီးဆုံးပြောင်းတဲ့ program ကျွန်တော်တို့ကရေးလိုက်လို့ရတယ်ပေါ့ဒါဆိုကျွန်တော်တို့ကအရင်ဆုံး print ထုတ်မယ်ဘယ်ဘက်မှာ print ထုတ်မလဲဆိုတော့ရေးချင်အောင်ရေးလိုက်တဲ့စာကို print ထုတ်မှာပေါ့ရေးချင်တာရေးတဲ့စာကိုအကြီးဆုံးအနေနဲ့ပြောင်းပြီး print ထုတ်မှာပေါ့ဒါဆိုရင် input နေရာမှာကျွန်တော်တို့ကဒီမှာ input dot upper ပေါ့ရေးချင်တာရေးလိုက်တဲ့စာက input နေရာမှာဝင်လာမှာ dot upper ပေါ့ဒါဆိုရင်ကျွန်တော်တို့ရေးလိုက်တဲ့စာကိုအကြီးဆုံးပြောင်းတဲ့ program ရေးပြီးသွားပြီပေါ့ print input dot upper ပေါ့ဒါဆိုသူကဒီမှာကျွန်တော်တို့ရေးညာရေးလိုက်တယ် ABCDEFG ဆိုပြီးတော့ရေးလိုက်တယ်ပြီးရင်အားနှိမ့်လိုက်ရင်သူကအဲ့ဒါကိုအကြီးဆုံးအနေနဲ့ပြပေးမှာပေါ့ဒါဆို input dot upper လို့ရေးလိုက်အောင်မယ်ဒါဆိုဟိုဘက်ကထည့်လိုက်တဲ့စာကိုအကြီးဆုံးအနေနဲ့ပြောင်းပေးထားရေးလို့ရတယ်ပြီးတကယ်လို့နာမည်ထည့်စေချင်ရင်ကျွန်တော်ကဒီမှာအနာယူပါနံပါတ်ဆိုပြီးတော့ကျွန်တော်တို့ပြောချင်တဲ့စာထည့်ပေးလို့ရတယ် ENDER_YOUR_NAME အနာယူအနေဆိုပြီးတော့ကျွန်တော်ကထည့်ပေးလိုက်တယ်ဒါဆိုရင် run line သူကအနာယူအနေဆိုပြီးစာလေးပြမှာအနာယူအနေပေါ့ဒီမှာကျွန်တော်အနာယူအနေဆိုပြီးတော့ကျွန်တော် MG mount ဆိုပြီးတော့ရေးပေးလိုက်တယ်ဒါဆိုသူကမောင်မောင်ဆိုပြီးတော့သူကပြန်ပြပေးမှာပေါ့ဒါအပောက်သုံးတာနောက်တစ်ခုက lower ပေါ့ lower ဆိုတာကကျွန်တော်တို့ကဗာလဲဆိုရင်အသေးစလုံးပြောင်းတာ LO WER ရေးချင်အောင်ရေးလိုက်တဲ့စာမှန်သမျှကသူကအသေးစလုံးအနေနဲ့ပြောင်းပေးမှာပေါ့အနာယူအနေဆိုပြီးတော့ကျွန်တော်ထည့်ပေးလိုက်တယ်ကျွန်တော် MG mount ဆိုပြီးတော့ထည့်ပေးလိုက်လို့ရတယ်အဲဒီမှာမှားပြီးတော့ထည့်ပေးလိုက်တယ်ဒီအောက်မှာထည့်ပေးအောင်ပေါ့တော့ဒီမှာ MG mount ဆိုပြီးတော့ထည့်ပေးလိုက်တယ်ဒါဆိုရင်ဒီမောင်မောင်သူကအကုန်လုံးအသေးစလုံးဖြစ်ပြောင်းလိုက်တယ်ဒီမှာမောင်မောင်ဆိုတဲ့အသေးစလုံးတန်ဖိုးတွေထွက်လာတယ်ပေါ့ဒါ lower ဆိုတဲ့ method ကိုသုံးရင်သူကရှိရ data ကိုသူကအသေးစလုံးပြပြောင်းဝင်မှာဒီ input and your name ဆိုတဲ့နေရာမှာဘာဝင်လာမလဲဆိုတော့ကျွန်တော်ရေးရရေးလိုက်တဲ့စာတွေဝင်လာမှာ ABCD ဆိုတဲ့စာတွေအဲ့စာတွေကိုသူကအသေးစလုံးအနေနဲ့ပြောင်းလိုက်မှာပေါ့အဲ့စာတွေကိုအသေးစလုံးပြောင်းထားတဲ့ဟာဒီနေရာကိုဝင်လာမှာကျွန်တော် ABC လို့ထည့်လိုက်ရင် AG BG CG ဆိုပြီးပြောင်းသွားမှာဒါ lower function နောက်က split ပေါ့ split ဆိုတာပိုင်းတာ split ဆိုတာပိုင်းတာ S B align ဒီ split ပေါ့ split ဆိုတော့ကျွန်တော်တို့ဘယ်နေရာကိုပိုင်းရင်လဲကျွန်တော်တို့ပိုင်းရင်တဲ့ဟာကိုကျွန်တော်ကဒီမှာထည့်ပြလို့ရတယ်ကျွန်တော်က comma နေရာတွေကိုပိုင်းရင်တာ
ကိုမတွေ့တိုင်းတွေ့တိုင်းသူကတပိုင်းဖြစ်နေခွဲထုတ်မှာဒါဆိုသူဘယ်လိုပိုင်းမလဲကျွန်တော်ကကြည့်လိုက်မယ်ဘယ်လိုပိုင်းမလဲပေါ့ဒီမှာအန်နာယူအနေဆိုတော့ကျွန်တော်ထည့်လိုက်တယ်ဒီမှာ A B B A L A P ဆိုပြီးတော့ကျွန်တော်ကောမာခံပေးလိုက်မယ်အပဲကောမာ B A N A N A banana ပေါ့အပဲကောမာ banana ကောမာ orange ပေါ့ O R A N G E orange အပဲ banana orange ဆိုပြီးတော့တန်ဖိုးစာတန်ဖိုးတစ်ခုထည့်လိုက်တယ်ဟဲ့ဒီမှာအဲ့စာတန်ဖိုးအပဲဘနာနာအော်ရင်ကဘယ်နေရာမှာဝင်သွားမလဲဒီအပဲဘနာနာအော်ရင်ဆိုတဲ့တန်ဖိုးသုံးခုကအင်ပို့နေရာကိုဝင်သွားမှာဒီအင်ပို့နေရာမှာအပဲဘနာနာအော်ရင်ကဝင်လာမှာအဲ့ဝင်လာတဲ့ဟာအောင်မှာကျွန်တော်တို့ကဒီမှာ split လုပ်လိုက်ခြင်းအပြင် तू ကဘာဖြစ်မလဲဆိုရင် तू ကဒီမှာဝင်လာတယ် split ကောမာဆိုရင် तू ကဒီမှာကောမာပါတဲ့တန်ဖိုးတွေကို तू ကခွဲပြင်မှာကောမာပါတဲ့တန်ဖိုးကောမာပါတဲ့နေရာတိုင်းကိုခွဲပြင်မှာကောမာရဲ့ဘယ်နဲ့ညာနဲ့ကိုတန်ဖိုးတစ်ခုစီခွဲမှာမကောမာတွေ့တာတွေတခုခွဲလိုက်တယ်အပဲကိုတခုခွဲလိုက်တယ်ဘနာနာကိုတခုခွဲလိုက်တယ်အော်ရင်ကိုတခုခွဲလိုက်တယ်အဲ့တော့သူကအပဲဘနာနာအော်ရင်ကိုသူကတခုစီခွဲထုတ်လိုက်မှာပေါ့ကျွန်တော်ဒီမှာဒီတန်ဖိုးသုံးခုထည့်တယ်အန်နာခောက်လိုက်တယ်ဒီမှာအပဲကိုသူကတခုခွဲထုတ်လိုက်တယ်အပဲဆိုတဲ့စာကိုတခုခွဲထုတ်လိုက်တယ်ဘနာနာဆိုတဲ့စာကိုတခုခွဲထုတ်လိုက်တယ်အော်ရင်ဆိုတဲ့စာကိုတခုခွဲထုတ်လိုက်တယ်ဒါကကျွန်တော်ကကောမာကိုတွေ့တဲ့အချိန်မှာတခုခွဲထုတ်ပါလို့ရေးထားတာကောမာကိုတွေ့တဲ့အချိန်မှာမဟုတ်ရင်ကျွန်တော်စပေ့ကိုတွေ့တဲ့အချိန်မှာတခုခွဲခြင်းတယ်ဒါဆိုကျွန်တော်ကစပေ့ဆိုပြီးရောရေးလိုက်လို့ရတယ်ကျွန်တော်ခွဲနေခြင်းတဲ့ဟာပေါ့နော်ဒီမှာ a space b space c space အဲဒီမှာမားနေဆက်ပေးပေါ့ဒါဆိုရင်ဒီနေရာမှာကျွန်တော်ကရေးလိုက်မယ် a space b space c space d ဆိုပြီးတော့ရေးလိုက်မယ်ဒါဆိုသူက a b c d ဆိုတဲ့ဟာကို space တွေ့ရန်တွေ့ရန်သူကတစ်လုံးစီခွဲထုတ်ပြီးသွားမယ် space မဟုတ်ဘဲနဲ့ကျွန်တော်ကတခြားဟာကိုတစ်လုံးစီခွဲထုတ်ခြင်းနဲ့ပေါ့ဥပမာဆိုပါတော့ထားတော့မြင်းဆောင်တွေ့တိုင်းတစ်ခုစီခွဲထုတ်ခြင်းဒါဆိုမြင်းဆောင်ဆိုပြီးတော့ရေးပေးလိုက်လို့ရတယ်အဲ့တော့ကျွန်တော်ကဒီမှာ a မြင်းဆောင် b မြင်းဆောင်လို့ရေးလိုက် a နဲ့ b ကိုသူကတခုစီခွဲထုတ်ပြီးသွားမှာ a မြင်းဆောင် b မြင်းဆောင် c ဆိုပြီးတော့ရေးလိုက် a b c ကိုသူကတခုစီခွဲထုတ်ပြီးသွားမှာ a ကိုတက်တက်တလုံး b ကိုမြင်းဆောင်ကတွေ့တိုင်းတွေ့တိုင်းမှာသူကတပိုင်းစီပိုင်းပြီးမှာပေါ့တမှုတစ်ခုစီအဖြစ်နဲ့ပိုင်းပိုင်းပြီးတော့ထုတ်ပြပေးသွားမှာဒါ split ပေါ့ဒါအသုံးအများဆုံးသုံးခုပေါ့အလုံးပေါင်း44ခုရှိတယ်သူရဲ့ပြည့်စုံသိချင်ကျွန်တော်စာရေးထားတယ်ပေါ့အဲ့စာတွေအတိုင်းကျွန်တော်တို့ကရေးလို့ရတယ်ပေါ့အဲ့စာအုပ်ကိုစာအုပ်ဖတ်ပြီးတော့စမ်းလို့ရတယ်ပေါ့ဒါဆိုရင်သူ့ရဲ့ method တွေကပြီးသွားပြီပေါ့ method ဆိုတာ data နဲ့တွဲပြီးအလုပ်လုပ်တာပေါ့ရှေ့မှာကျွန်တော်ကြိုက်တဲ့ data ကိုနောက်ကနေဒေါခံပြီးတော့သုံးလို့ရတယ်အကြီးအဲ့ data ကိုရှေ့က ABC တွေဆိုတဲ့စာ data လေးကိုစာလေးကိုစာတန်ဖိုးလေးကိုကျွန်တော်တို့အကြီးပြောင်းမလားအသေးပြောင်းမလားနောက်မှာဒေါခံပြီးဒေါအပါဒေါလိုကပြင်ခွဲခြင်းဒေါဆက်ပြဆိုပြီးတော့အဲ့လိုမျိုးခွဲလို့ရတယ်ပေါ့ပြန် ABC ဆိုတဲ့စလုံးကအကြီးစလုံးလားအသေးစလုံးလားသိချင်ကျွန်တော်တို့ကဒီလိုမျိုးစမ်းလို့ရတယ် ABC ပေါ့အဲ့ဒီဆိုတဲ့စလုံးကအကြီးလားအသေးလားသိရင်ဒါဆို abc.isabar ပေါ့ is ubb ရအဘပေါ့ is ub is abar လို့ရေးလိုက်အောင်မယ်ဒါဆို abc ကအကြီးလားအသေးလားသိရင် abc.isabar ဆိုရင်သူကအကြီးလားအသေးလားပြန်ပြောပေးမှာဒီမှာကျွန်တော်က run လွဲနေတယ်ပေါ့ line 26 ငါ queen ပိတ်ကြံခဲ့တာပေါ့အဲ့တော့ပြန် run ကြည့်လိုက်မယ်ဒါ for လို့ပြတယ်ဘာကြောင့်လဲဆိုတော့ abc ကအကြီးစလုံးမဟုတ်ဘူးအသေးစလုံးနေဖြစ်တဲ့တူကအကြီးစလုံးလားလို့ is upper is ဆိုရှိသည်ဖြစ်သည်ပေါ့ upper ဆိုတာအကြီးလားလို့မေးတာအကြီးမဟုတ်တဲ့တူကမဟုတ်ဘူးလို့ပြတယ် for ဆိုပြော for ဆိုတာမှားတယ်ပေါ့မဟုတ်ဘူးဒါဆို abc ဆိုတဲ့စလုံးကအကြီးစလုံးလားဆိုပြီးတော့စစ်လိုက်မယ်ဒါဆို true ပေါ့မှန်တယ်ဆိုပြီးတော့ပြတယ်အသေးလားစစ်ချင်း is lower ဆိုပြီးတော့စမ်းရုံပဲပေါ့ပြီး user ထည့်လိုက်တဲ့စာကိုကျွန်တော်တို့ကအကြီးလားအသေးလားစစ်ချင်တယ်ဒါဆိုကျွန်တော်ကဒီ ab ဆိုတဲ့စာနေရာမှာ import ဆိုပြီးတော့ရေးလိုက်အောင်မယ်input နေရာမှာ user ထည့်လိုက်တဲ့စာတွေကဝင်လာမှာပေါ့ input input ပေါ့ဒါဆို input.isabar ပေါ့ user ရှောက်ရေးလိုက်တဲ့စာအကြီးစလုံးလားအသေးစလုံးလားစစ်ကြည့်မယ်ကျွန်တော်အကြီးစလုံးနေထည့်လိုက်မယ်အကြီးစလုံးနေထည့်လိုက်မယ် a အကြီးစလုံးနေရှောက်ထည့်လိုက်မယ်ပေါ့မှန်အန်းနဲ့လိုက်သူက true တယ်မှန်တယ်တဲ့ကျွန်တော်ထည့်လိုက်တဲ့စာတွေကအကြီးစလုံးနေဖြစ်တယ်ပေါ့အဲ့လိုမျိုးဆိုပြီးတော့ထည့်လိုက်မှန်တယ်လို့သူကပြပေးတယ်ကျွန်တော်ထပ်ပြီးတော့ run ကြည့်လိုက်မယ်အသေးစလုံးနေထည့်ကြည့်လိုက်မယ်အသေးစလုံးနေထည့်မယ်အသေးစလုံးနေကုန်ထည့်လိုက်မယ်မဖော်တယ်ကျွန်တော်ထည့်တာအကြီးဆုံးနေမဟုတ်ဘူးဆိုပြီးတော့သူကပြပေးတယ်ပေါ့မှန်တယ်မားတယ်ဆိုပြီးတော့ဆုံးဖြတ်ပေးတယ်ဒါအားလုံးစုစုပေါင်းစား44ခုရှိတယ်ပေါ့ဥပစာကိုပဲဖတ်ပြီးတော့လေ့လာလိုက်ပေါ့သူကခက်ခဲမရှိအကြီးဆုံးပြောင်းရင်ဒေါ်အပါအသေးဆုံးပြောင်းရင်ဒေါ်လိုဝါအကြီးဆုံးဟုတ်မဟုတ်စစ်ရင် is upper ပေါ့အသေးဆုံးလားစစ်ရင် is lower ဆိုပြီးတော့စစ်ရုံပဲပေါ့ဒါကမခက်ဘူးပေါ့ဒါဆိုရင်သူကဒီသင်ခန်းစာကပြီးသွားပြီပေါ့ဒါဆိုကျွန်တော်ကတက်ဆိုတဲ့စာတွေကို Python မှာဘယ်လိုသိမ်းလဲဆိုရင် तू က string ပုံစံနဲ့သိမ်းတယ်ပေါ့စလုံးလေးတို့တစ်လုံးချင်းအစင်လိုက်သိမ်းပြီးတော့ဒီနေရာ3ညာ3 3 5ဆိုပြီးတော့
အစင်လိုက်ပုံစံနဲ့စာအတန်းလိုက်သိနေအဲအတန်းလိုက်သိနေတော့ကျွန်တော်စွင်းလို့ခေါ်တာပေါ့ကျိုးလေးလိုမျိုးအတန်းလိုက်နဲ့သိနေတာကျိုးနဲ့သီးထားဆိုပဲစလုံးတစ်လုံးချင်းကိုသိမ်းသွားတာပေါ့၃ည၁နှစ်၃လ၅၆တို့ဒီနေရာ၃ညနဲ့စပြီးတော့တစ်လုံးချင်းအစင်လိုက်စီပြီးတော့သိမ်းသွားတယ်ပေါ့အဲစွင်းပုံစံနဲ့ပြောသိမ်းတယ်ပြီးရင်ဒီနေရာလိုက်ထုတ်လို့ရတယ်ဒီနေရာ0 1 2 3ဒါမှမဟုတ်ဒီနေရာ -1 2 3 4 5အဲ့လိုမျိုးဆိုဒီနေရာ -1 နဲ့ထုတ်လဲရတယ်ပေါ့ပြီးနောက်တစ်ခါ slit sheet ပေါ့အလွန်လိုက်ထုတ်တာဒီနေရာ၃ညနဲ့၆ ठी ထုတ်မယ်ဒါမှမဟုတ်ဒီနေရာအစားနဲ့အဆုံးထိ -1 ပေါ့နောက်ပြန်ထုတ်မယ်အဲ့လိုမျိုးတွေကျွန်တော်တို့ကအလွာလိုက်ထုတ်လို့ရတယ်ပြီးနောက်တစ်ခုက lamp ပေါ့သူရလဲရအောင်အသိရင်ကျွန်တော်တို့ကအလေးရင်ဖန်ချင်တယ်စလုံးဘယ်နှလုံးပါလဲဆိုပြီးတော့ရည်တွက်လို့ရတယ် output လုပ်ချင် print ကိုသုံးတယ် input အနေနဲ့ဆိုရင် input ဖန်ချင်ကိုသုံးတယ်စာတွေလက်ခံချင် input ကိုသုံးတယ်ပေါ့စာတွေကိုထုတ်ချင် print ကိုသုံးတယ်ပြီးနောက်တစ်ခုကစာတွေကိုဆက်ချင်အပေါင်းတင်ကြတာကိုသုံးတယ်စာတွေစာပွားလုပ်ချင်ကျွန်တော်တို့ကအမြောက်တင်ကြတာကိုသုံးတယ်ဒီမှာ method အနေနဲ့44ခုရှိတယ်ကြော်နဲ့ကြော်မှာပေါ့အစ်တိုးတာလည်းရှိမှာပေါ့ဒါပေမဲ့44ခုရေးထားတဲ့ဟာကိုကိုဖတ်လိုက်ပေါ့နောက်တစ်ခုက print ပေါ့ပရင်ဝင်သုံးတဲ့အချိန်မှာကျွန်တော်တို့အရင်တစ်ခေါက်သင်ခန်းစာရှင်းပြခဲ့။ဥပမာဆိုတော့ပရင်ကစာတွေကိုပြပေးတယ်။ဒီတော့ဒီမှာ ABC ဆိုတဲ့စာကိုကျွန်တော်ကပြခိုင်းမယ်။ ABC ရဲ့စာကို print ထုတ်မယ်ပေါ့။ ABC ရဲ့စာကို print ထုတ်မယ်ဆိုရင် तू ကဘာကိုထုတ်မလဲ။ ABC ကို तू ကပြပေးတယ်။ဒီနောက်တစ်ခုက ABC ကိုမပြဘဲနဲ့ကျွန်တော်ကရေးပေးလိုက်မယ်။ကျွန်တော်က fruit list ပေါ့တည်သိစင်းဆိုပြီးတော့ကျွန်တော်ကရေးလိုက်မယ် F R U I T fruit L I S T list ပေါ့တည်သိစင်းဆိုတဲ့စာလေးကျွန်တော်ကရေးလိုက်တယ်ဒါကို print ထုတ်ရင်သူကအဲ့ fruit list ဆိုတဲ့စာလေးကိုပြပေးမှာတည်သိစင်းပြီးနောက်တဲ့စာတစ်ခုကျွန်တော်ကရေးမယ် A B B L E အပဲပေါ့အပဲပြီးနောက်တစ်ခုကပုံမှန်ခံလိုက်မယ်ပြီးရင် banana ပေါ့ B A N A N ဘီအန်အန်ဘနာနာအပဲရဘနာနာရဲ့ပြီးရင်ကျွန်တော် orange ဆိုပြီးတော့ထည့်လိုက်မယ် O R A N G E orange အပဲဘနာနာ orange ဆိုတဲ့တန်ဖိုးသုံးခုကိုကျွန်တော် print ထုတ်ကန်လိုက်မယ်တန်ဖိုးအလုံးမှာ၄ခုပေါ့စာတန်ဖိုး၄ခုကိုကျွန်တော် print ထုတ်ကန်လိုက်မယ်အဲဒါသူကဒီမှာ fruit ရဲ့ list ဆိုတဲ့ဟာရဲ့အပဲရဘနာနာရဲ့ orange ရဲ့ကိုသူကစပေးတစ်ချက်စီရှားပြီးတော့သူက print ထုတ်ပြပေးတယ်ဒါတော့ကျွန်တော်ကဒီတန်ဖိုးတစ်ခုနဲ့တစ်ခုကြားမှာစပေးရှားတာဘာကြောင့်ရှားလဲဆိုတော့ကျွန်တော်က keyword argument ကိုသုံးထားလို့ SVC ဆက်ညီမြချင်းဆိုပြီးတော့ keyword argument ကိုသူကသူထဲမှာပါတယ်ပေါ့နော်စပေးတစ်ချက်ရှားခိုင်းထားတယ်အဲ့လိုမျိုးကြောင့်သူကစပေးတစ်ချက်စီရှားပေးတာဒါတော့ကျွန်တော်စပေးမရှားခြင်းအောက်ကြောင်းဆင်းနေတာတမိုးတစ်ခုနဲ့တစ်ခုကြားမှာအောက်ကြောင်းဆင်းပြီးပြခြင်းကျွန်တော်ကမြင်းဆောင် and ကိုသုံးလို့ရတမိုးတစ်ခုနဲ့တစ်ခုကြားမှာအောက်ကြောင်းဆင်းပြီးတော့ပြမှာဒါဆိုတမိုးတစ်ခုနဲ့တစ်ခုကြားမှာသူက fruit list ကိုပြမယ် apple ပြမယ် banana ပြမယ်အောက်ကြောင်းဆင်းပြီးတော့ပြမှာဒီမှာဒီတမိုးတစ်ခုနဲ့တစ်ခုကြားမှာသူကdata တစ်ခုနဲ့တစ်ခုကြားမှာ तू က position နဲ့ argument တစ်ခုနဲ့တစ်ခုကြားမှာ तू အောက်ကြောင်းဆင်းပြီးပြအောင်အောက်ကြောင်းဆင်းမယ်ဆင်းပြီးတော့ကျွန်တော်နောက်တစ်ခုဒီဟာနဲ့ပြအောင်ဒါလိုမျိုးကျွန်တော်ကပြခြင်းဒါဆိုဒီကျွန်တော်ပြခြင်းနဲ့အတိုင်းထည့်ပေးလိုက်တယ်ဒါဆို तू က fruit list ဆိုပြီးတော့ဒီမှာ apple banana orange ဆိုပြီးတော့ तू ကဒီမှာစာရင်း၃ခုကို तू ကပြပေးတယ်ပေါ့ဒါဆို SVB set ဒါလိုမျိုးရေးလို့ရတယ် set နဲ့အံ့ကိုကျွန်တော်ရှင်းပြခဲ့ပြီပေါ့ပြီးနောက်တစ်ခုကတမိုးတစ်ခုတစ်ခုကြားမှာဘယ်လိုရှားခြင်းလဲဆိုရင်ကျွန်တော်ဆက်ကိုသုံးလို့ရတယ်။ပြီးနောက်တစ်ခုမတင်ခဲ့ရတာ find ဆိုတဲ့ keyword ပေါ့။ find ဆိုတဲ့ keyword find ဆိုတဲ့ keyword အနေနဲ့ကျွန်တော်ကတမိုးထည့်ခြင်း find ညီများချင်းဆိုပြီးတော့ထည့်ပေးလိုက်လို့ရတယ်။ find နောက်မှာကျွန်တော်တို့ထည့်ခြင်းနဲ့ find နာမည်ရေးပေးလို့ရတယ်။သူ့ကိုကျွန်တော်ကဒီမှာ print ပြတယ်ဆိုတာဒီလိုမျိုးပုံမှန်ဆိုကျွန်တော် print ပြတယ်။ console မျက်နှာပြင်မှာသူကစာအုပ်ထုတ်ပြပေးတယ်။ console မျက်နှာပြင်မှာထုတ်မပြဘူး။ကျွန်တော် find ထဲမှာအိစာတွေကိုထည့်ခြင်းတာ။စာ find ထဲမှာပြခြင်းတာ။ကိုယ်ဆုံးမျက်နှာပြင်မှာမပြခြင်းအဲ့လိုမပြခြင်းကျွန်တော်ဖိုင်ညီများချင်းဆိုပြီးတော့ကျွန်တော်ထည့်စေခြင်းနဲ့ဖိုင်ကိုထည့်ပေးလိုက်လို့ရတယ်ကျွန်တော်ကဘယ်ဖိုင်ထဲမှာထည့်ခြင်းလဲဆိုတော့ကျွန်တော်အရင်ဆုံးဖိုင်ကိုအရင်ဖွင့်ရမယ်ကျွန်တော်ဖိုင်ကမရှိဘူးမရှိရတော့ဖိုင်ကိုဖွင့်ရမယ်ကျွန်တော်ဘယ်ဖိုင်ဖွင့်မလဲဆိုရင်ကျွန်တော် fruit list လို့နာမည်ပေးထားတဲ့ဖိုင်လေးကိုကျွန်တော်ဖွင့်ခြင်းတာ F R U I T S fruit ဆိုတဲ့ဖိုင်လေးကိုကျွန်တော်ဖွင့်ခြင်းတာဒါဆိုရင် open fruit ဆိုပြီးတော့ရေးလိုက်ပြင်ကောမခံလိုက်အဲ့စာလေးကိုကျွန်တော်ထည့်ခြင်းတာထည့်ခြင်း write ပေါ့စာရင်းမှာစာရင်းမှာဆိုရင် w ဆိုပြီးတော့ရေးရတယ်ဒါဆိုရင်ကျွန်တော်ကဒီမှာ open fruit ဆိုရင် तू က fruit ဆိုတဲ့ file လေးကိုဖွင့်ပေးမှာစာသိမ်းမဲ့ file ဆိုရင်ကျွန်တော က .dat ဆိုပြီးတော့နောက်မှာရေးပေးရတယ်ဒါဆိုရင် fruit.dat ဆိုတဲ့ file လေးကို तू ကဖွင့်ပေးမယ်ပြီးရင်ကျွန်တော်ကစာရင်းမှာပေါ့ဒါဆိုရင်8 file ထဲမှာခုနကစာကိုရေးပေးမှာဒါဆိုရင် run line က तू ကကွန်ဆိုမှာပြပေးတယ်တော့ file ညီများချင်းဆိုပြီးတော့နောက်မှာကျွန်တော်တို့စာရေးစေခြင်းနဲ့ file ပေါ့စာရေးစေခြင်းနဲ့ file name ကိုနောက်မှာရေးပေးလိုက်အောင်လေတော့ file မရှိရတဲ့အတွက်ကျွန်တော်ကိုယ့်ဘာသာကို file တင်ဆောက်တဲ့ command လေး
open period dot dhd comma w ဆိုတာ period dot dhd ဆိုတဲ့ file လေးကိုစောက်လိုက်ပါတယ်ရေးဖို့အတွက်စာရေးဖို့အတွက်စောက်လိုက်ပါလို့ပြောလိုက်တာအဲ့တော့အဲ့ဒီနေရာမှာဒီ open period dot dhd နေရာမှာဘာလုပ်လုပ်လဲဆိုတော့ကျွန်တော်တို့ရဲ့ computer ထဲမှာသူက period dot dhd ဆိုတဲ့ file လေးကိုစောက်ပေးမှာပေါ့သူကျွန်တော်ကရှုံလိုက်မယ်ရှုံပြီးသွားရင်နောက်တစ်ခါထပ်ပြီးတော့ဒီမှာကျွန်တော် presentation mode ကိုပြောင်းလာတာပေါ့ presentation mode ကိုကျွန်တော်က exit လုပ်လိုက်မယ်မပိုင်ဆုံးစဖက်ချဲကော1ထဲမှာသူကဘာရှိလဲဒီမှာ lesson 1 2 3 4ဆိုပြီးတော့ရှိတယ် free.dhd ဆိုတဲ့ file လေးကမရှိဘူးကျွန်တော် run လိုက်ရင်သူက open free.dhd ဆိုတဲ့ဟာလေးအလုပ်လုပ်သွားမှာပေါ့အလုပ်လုပ်သွားရင်သူက free.dhd ဆိုတဲ့ file လေးကိုသူကစောက်ပေးမှာကျွန်တော် run ကြည့်လိုက်မယ်ဒီမှာသူ့ကိုကျွန်တော်ပြန်ကြည့်လိုက်မယ်ဒီမှာ free.dhd ဆိုတဲ့ file လေးကိုသူကဒီမှာစောက်ထားပေးတယ် free.dhd ဆိုတဲ့ file လေးကိုစောက်ပေးတယ်ဘာကြောင့်စောက်ပေးလဲဆိုတော့ဒီမှာကျွန်တော်တို့က open free.dhd ဆိုပြီးတော့ရေးထားလို့သူကအဲ့ file လေးကိုစောက်ပေးတာ။မပရင့်ဆိုတဲ့အချိန်မှာကျွန်တော်တို့ကပုံမှန်ပရင့်ဆိုရင်စာကိုဒီနေရာမှာပြပေး။စာကိုဒီနေရာမှာပြပေး။စာပြမဲ့နေရာပေါ့။စာပြမဲ့ file ကိုကျွန်တော် file ကြီးများချင်းဆိုပြီးတော့ရေးပေးလိုက်တော့ကျွန်တော်ရေးပေးလိုက်တဲ့သူကဒီ free.dhd ဆိုတဲ့ထဲမှာသူကပြပေး။ဒီမှာ free list apple banana orange ဆိုပြီးတော့စာတွေကိုဒီ free.dhd ဆိုတဲ့ file ထဲမှာသူကသွားပြီးတော့ပြပေးတယ်ပေါ့။ဒီနေရာမှာမပြပေးတော့။ဒါဆိုရင်ပရင့်ကကျွန်တော်တို့ကပုံမှန်စာကိုရိုးရိုးလိုမျိုးပြရုံနဲ့မဟုတ်ဘူးပေါ့။ပုံမှန်နေထားတိုင်းဒီလိုပြအောင်နေမဟုတ်ပဲねကျွန်တော်တို့က file နင်းမှာပြအောင်လေကျွန်တော်တို့ကရေးလို့ရတယ်ပေါ့မကျွန်တော်က file ဆိုပြီးတော့မထည့်ပေးလိုက်ဘူး file ဆိုပြီးမထည့်ပေးလိုက်ရင် तू က run ရင် console မှာပဲ तू ကပြပေးတယ် file ဆိုပြီးရေးလိုက်ရင် तू ကကျွန်တော်တို့ရေးပေးလိုက်တဲ့ file နေရာမှာ तू ကပြပေးမှာပေါ့ဒီမှာ file ကြီးများချင်းဆိုတော့ကျွန်တော်က free.dhc မဟုတ်ပဲねကျွန်တော်က h.dhc လို့ရေးပေးလိုက်မယ်ဒါဆိုရင် h.dhc ဆိုတဲ့ file နင်းမှာ तू ကသွားပြီးတော့ပြပေးမှာပေါ့အဲ့တော့ကျွန်တော်ကဒီမှာကြည့်လိုက်ရင်သူက h.dhd ဆိုတဲ့ file လေးကိုသူကစောက်ပေးမယ်ဒီမှာ h.dhd အားလေးကိုဖွင့်ကြည့်လိုက်ရင်သူကဒီမှာ h.dhd ထဲမှာ free list apple banana orange ဆိုပြီးတော့သူကပြနေမှာပေါ့ဒါဆိုရင် print function ကကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင် print function ကသူကဒီမှာကျွန်တော်တို့ကဒီ console မျက်နှာပြင်မှာစာပြတာရောလဲကျွန်တော်တို့ကလုပ်လို့ရတယ်ပြီးရင်ဒီတခြား file တွေမှာကျွန်တော်တို့ပြခြင်းလဲကျွန်တော်ပြခြင်းတဲ့ file name ကိုဒီနေရာမှာရေးပြီးတော့ကျွန်တော်တို့ကတခြား file တွေမှာသွားပြီးတော့လုံးရင်လည်းရတယ်ပေါ့ဒါတော့ကျွန်တော်ကနောက်တစ်ခုထပ်ပြီးတော့စမ်းကြည့်လိုက်မယ်ပေါ့အဲကျွန်တော်ရေးလိုက်တဲ့စာတွေကိုကျွန်တော်ရေးလိုက်တဲ့စာတွေကို file ထဲမှာပြခြင်းတယ်ပေါ့ဒါဆိုကျွန်တော်ရေးလိုက်တဲ့စာတွေကိုကျွန်တော် file ထဲမှာပြဖို့အတွက်ရေးမယ်ပေါ့ကျွန်တော်ရေးလိုက်တဲ့စာတွေကို file ထဲမှာပြမယ်ဒါဆိုဒီနေရာမှာကျွန်တော်ရေးလိုက်တဲ့စာ inPUD import ပေါ့ import ဆိုပြီးတော့ကျွန်တော်တို့ရေးလိုက်မယ် import ပြီးရင်ဘာထည့်ရမလဲမသိမှာဆိုလို့သူ့ကိုကျွန်တော်ရေးလိုက်မယ်အဲ ENDER under SU live ပေါ့အနာအစီအလိုက်ဆိုပြီးတော့ကျွန်တော်သူ့ကိုရေးချင်တာရေးခိုင်းလိုက်မယ်ရေးနိုင်ချင်းခိုင်းလိုက်မယ်ပြင်သူ့ရေးရတဲ့စာတွေကိုကျွန်တော်အကြီးစလုံးနဲ့ဟိုဖိုင်ထဲကိုဒီနေရာမှာကျွန်တော်ရေးလိုက်မယ်အဲ wine ပေါ့ wine.dh ဆိုတဲ့ဖိုင်ထဲမှာသူ့ကိုတွားပြခိုင်းမယ်သူရေးရင်ရ6ပြရတဲ့စာကိုကျွန်တော်အကြီးစလုံးနဲ့ပြောင်းပြီးတော့တွားရပြခိုင်းမယ်ဒါဆိုကျွန်တော် .upp .about ရေးရရေးလိုက်တာကို import အပါဆိုရင်ရေးရရေးလိုက်တာအကြီးစလုံးဖြစ်သွားမယ်အကြီးစလုံးကိုဘယ်မှာ print ထုတ်မလဲဆိုရင် wine.dhc ဆိုတဲ့ file ထဲမှာသွားပြီးတော့ print ထုတ်ခိုင်းမယ်ပေါ့ဒါဆိုသူ့ကိုကျွန်တော်တို့က run ကြီးလိုက်မယ်အနား sqlite ဆိုပြီးတော့သူကပြပေးတယ်ကျွန်တော်ကဒီမှာရေးလိုက်မယ်ကျွန်တော်က my name my name is မောင်မောင်ပေါ့ mg မောင် mg မောင် my name မောင်မောင်ဆိုပြီးတော့ကျွန်တော်ကထည့်ပေးလိုက်တယ်ပြီးကျွန်တော် under နှိပ်လိုက်တယ်ဒါဆိုမိုင်းနေမောင်မောင်ဆိုရင်သူကဒီမှာ wine.dhc ကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ် wine.dhc မှာမိုင်းနေမောင်မောင်ဆိုပြီးတော့ကျွန်တော်ရေးရတဲ့စာတွေကိုအကြီးဆုံးအနေနဲ့သူကပြပေးတယ်ပေါ့ပြီးနောက်တစ်ခုကကျွန်တော်တို့ကဒီမှာ wine.dhc ထဲမှာမိုင်းနေမောင်မောင်ပြီးရင်ကျွန်တော်တို့က free.dhc ထဲမှာဗားကြည့်လဲ free.dhc ထဲမှာ apple banana orange ဆိုပြီးတော့ရှိတယ်ပေါ့ဒါဆိုအဲ apple banana orange free.dhc ကစာတွေကိုကျွန်တော်ကဒီ file နဲ့ပါဒီ .dhd free.dhd ရစာတွေကိုကျွန်တော်အကြီးဆုံးအနေနဲ့ပြောင်းပြီးတော့ကျွန်တော်နောက်တဲ့ file တစ်ခုထပ်ပြီးတော့နောက်တဲ့ file နဲ့မှာသိမ်းပါပေါ့ဒါဆိုကျွန်တော်ကသူ့ကို
ပြီးတော့ DHT ဖိုင်ကိုကျွန်တော်ကဖွင့်မှာဖွင့်ရင်ကျွန်တော်တို့ကဒီလိုရေးလို့ရတယ်ဒီမှာ F ညီများချင်းကျွန်တော်ကခုန open ပေါ့ဘယ် file ကိုဖွင့်ရင်လဲဆိုကျွန်တော် free.dac file ကိုဖွင့်ရင်လား FRUND F.DAD free.dad free.dad ကိုဖွင့်မယ်ဖွင့်ပြီးရင်ကျွန်တော်ကဘာလုပ်မလဲသူ့ကိုကျွန်တော်ကဖတ်ချင်တာအဲ့ဒီက data တွေကိုဖတ်ချင်တာဒါဆိုရင် R လို့ရေးပေးလိုက်အောင်မယ်ဒါဆိုရင် F ကဘာကိုကိုးစားပြုမလဲဆိုရင်သူကဒီ free.dac ရဲ့ data တွေကိုကိုးစားပြုမှာပေါ့အဲ့တော့ကျွန်တော်တို့ကသူ့ကိုဒီနေရာမှာဘာဝင်လာမလဲဆိုရင်ဒီနေရာမှာ F တဲ့ရစလုံးနေနောက်တော့ Apple Banana Orange ဆိုတဲ့စားတွေကိုအကြီးစလုံးနဲ့ပြောင်းမယ်ပြောင်းပြီးရင်ဘယ်တဲ့ကိုပြောင်းမလဲ New Fruit ဆိုတဲ့ file ထဲမှာ file ဆောက်ပြီးတော့ကျွန်တော်ကထည့်ခြင်းတာဒါဆိုရင် New FR UIDS New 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 Fruit List ပေါ့ LIND List New New Fruit List ဆိုတဲ့file ထဲမှာသူ့ကိုကျွန်တော်ကထည့်ခြင်းတာအဲ့ဆိုဒီမှာ free ဆိုတဲ့ဟာပထမဆုံး free ထဲရဟာတွေကိုဖွင့်လိုက်မယ်ဖွင့်ခြင်း open ဆိုပြီးတော့ဖွင့်မဲ့ file name ကိုရေးလိုက်တယ်ပြင်သူ့ရဲ့ data တွေကို r ဆိုပြီးတော့ရေးလိုက် read ပေါ့သူက read တွေ read ဖတ်မှာသူ့ရဲ့ data ကိုဖတ်လိုက်မယ်ဒါဆိုရင် f နေရာမှာဟိုတွေက data တွေရောက်လာမယ်ပြင် h ဟိုတွေက data တွေဒီ free စာရင်းတွေက apple banana ဆိုတဲ့စာတွေကိုကျွန်တော်တို့ကအကြီးဆုံးဖြစ်ပြောင်းပြီးတော့သူ့ကို new free list ဆိုတဲ့စာရင်းထဲမှာတင်သိမ်းခိုင်းလိုက်မှာပေါ့ဒါဆိုသူ့ကိုကျွန်တော်တို့က run ကြည့်လိုက်မယ်ကျွန်တော်မှားနေတယ်တဲ့အာဒါဝင် F ညီများချင်းအာဒီမှာကျွန်တော် file ID ကိုကျွန်တော် upper လုပ်ခိုင်းတာပေါ့ file ID upper လုပ်ခိုင်းရင်မရဘူးပေါ့ဒီမှာကျွန်တော် F ညီများချင်း f.read ပေါ့အဲ့တော့ဆိုပြီးတော့ရေးပေးလိုက်ပြန်ဒီမှာအဲဒီတော့အပါဒါဒီ file ကိုကိုးစားပြုတာဒါဆိုရင် x ညီများချင်း f.read ဆိုရင် x ကဒီ file ထဲကစာတွေကိုကိုးစားပြုမှာပေါ့ file ထဲကစာတွေက x ဖြစ်နေဖြစ်သွားမှာဒါဆိုရင် x ကိုကျွန်တော်အကြီးဆုံးပြောင်းမယ် file ထဲကစာတွေအကြီးဆုံးပြောင်းပြီးတော့ဒီ file တစ်ထဲမှာကျွန်တော်ကသွားပြီးတော့ရေးခိုင်းမှာပေါ့ဒါဆိုရင် run ကြည့်လိုက်မယ်ဒီမှာ file တင်းဆောက်ပြီး new file list မဖရီးလစ်ထဲမှာဗာရှိလဲဆိုရင်ဖရီးလစ်ထဲမှာဒီမှာ Apple Banana Orange ဆိုတဲ့စာရင်းရှိတယ် New Free List ထဲမှာကြတော့ကျွန်တော်ရဲ့ခုနကစာတွေကိုအကုန်လုံးအကြီးဆုံးပြောင်းလာတဲ့တန်ဖိုးတွေကဒီနေရာမှာရောက်လာတယ်ပေါ့။ဒါဆိုရင်ဒီသင်ခန်းစာအနေနဲ့ဆိုရင်ကျွန်တော်တို့ကဒါတွေကသိစရာမလိုဘူးပရင့်အကြောင်းအထပ်ပြီးရှင်းပြတာ။ file ကြီးများချင်းဆိုပြီးတော့ကျွန်တော်တို့ထည့်စင်နေတဲ့ file name ရေးပေးလိုက်အောင်ပဲပေါ့။ဒါကကျွန်တော်တို့အကြီးအသေးပြောင်းနေတဲ့ file ကိုဒီနေရာမှာရေးလိုက်ပြီးရင်သူ့စာကို remote နဲ့ရုပ်လုံးမယ်ပြီးရင်အဲ့ဒီကစာတွေကိုကျွန်တော် F.read ဆိုပြီးတော့ဖတ်လိုက်မယ်။F ကဖိုင်ကိုကိုးစားပြုမှာပေါ့ပြီးရင် F တရားစာတွေကိုဖတ်ခြင်းကျွန်တော် F တရားစာတွေကိုဖတ်လိုက်ပြီးရင် F တရားစာတွေက exception တန်ဖို့ဖြစ်သွားတယ်အဲ F တရားစာတွေကိုအကြီးဆုံးပြောင်းပြီးတော့ new free list ဆိုတဲ့စာရင်းတွေကိုသွားပြီးတော့ထည့်ခိုင်းလိုက်တာပေါ့ဒါပဲပေါ့ဒါကျွန်တော် PDF file တွေကိုလည်းစမ်းခြင်းအဲ့လိုမျိုးစမ်းလို့ရတယ်ပေါ့ဒီစာရှည်တွေပေါ့ဒါတစ်ကြောင်းတစ်ကြောင်းနဲ့ရှင်းပြတာတကယ်တမ်းစာကြောင်းအခုတစ်တန်းနှစ်တန်းအဲ့လိုမျိုးလည်းကျွန်တော်ကအကြီးဆုံးအသေးဆုံးတွေပြောင်းလို့ရတယ်ပေါ့ three method တွေကစာတွေကိုအကြီးဆုံးပြောင်းမလားအသေးဆုံးပြောင်းမလားမောင်မောင်နေရာမှာမမအစားသွင်းမလားအဲ့လိုမျိုးတွေလုပ်ဖို့ဆိုရင်ကျွန်တော် three method 44ခုလုံးကျွမ်းနေရမှာပေါ့အစားရိုးကိုင်တွေ့ချင်း3 method 44ခုကိုလေ့ကျင့်ရမယ်ပြင်ဒါဖိုင်ဖွင့်တာပါဖိုင်ဖွင့်တဲ့သင်ခန်းစာကနောက်ဆုံးမှသင်ရမှာဒီ open နေပါနောက်ဆုံးမှသင်ရမှာဆိုတော့ဒါကနားလည်စရာမလိုဘူးပေါ့ဒါဆို print မှာ तू က and set ဆိုတဲ့ keyword ရှိမယ်ပြင်ဖိုင်ဆိုတဲ့ keyword လည်းရှိအောင်မယ်ပေါ့ဒါဆို print မှာရှိတဲ့ keyword ကိုပြောပြတာပေါ့ print ကပုံမှန်ဒီမှာ console ဆိုတဲ့ဒီမျက်နှာပြင်မှာစာတွေပြရအောင်နေမဟုတ်ဘူးပေါ့ तू ကဒီဖိုင်နေထဲမှာလည်းစာတွေကိုသွားပြီးတော့ရေးခိုင်းလို့ရတယ်ပေါ့ print ကဒါဆိုရင်အနည်းဆုံးအရင်စာတွေကိုဘလို့တင်းနေဆိုတော့ screen ဖြစ်နေတင်းနေစာရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီနေရာလိုက်ထုတ်ထည့်ရမယ်အလွာလိုက်ထုတ်ထည့်ရမယ်ပြီးရင်စာတွေကိုပြခြင်းပရင့်နဲ့ပရင့်ထုတ်လို့ရတယ်ပြီးရင်စာရဲ့လက်ခံခြင်း input ဖန်ခြင်းနဲ့လက်ခံလို့ရတယ်ပြီးရင်စာတွေကိုဆက်လို့ရတယ်အပေါင်းသုံးပြီးတော့စာတွေကိုတစ်ခုနဲ့တစ်ခုဆက်လို့ရတယ်ပြီးရင်စာတွေကိုစာဝါလို့ခြင်းအမြောက်ကိုသုံးလို့ရတယ်ပြီးရင်သူ့ရဲ့ method က44ခုရှိတယ်ကိုယ့်ဘာသာကိုစာတွေရမှာထပ်ပြီးတော့လေ့လာရမယ်ပေါ့ပြင်ပင်းနဲ့ပတ်သက်ပြီးတော့သင်ခန်းစာတစ်ခုတို့တာပရင့်ထဲမှာသူက file ညီများချင်းဆိုပြီးတော့ဒါသင်ခန်းစာတစ်ယောက်ကမေးလာတာပေါ့အဲ့လိုဆက်လို့ဒါပရင်ထဲမှာဒီတကယ်ဖိုင်နေထဲမှာကိုသွားပြီးတော့ဒီသုံးလို့ရလားဆိုပြီးတော့တင်နေသားတယောက်ကမေးထားတယ်မေးထားတော့ကျွန်တော်သူ့ကိုအဲ့နေဆက်ပြီးသုံးပြီးတော့ကျွန်တော်တို့ကဒီလိုမျိုးဒီ free စာရင်းလိုမျိုးပေါ့ကျွန်တော်ကဒီလိုမျိုးဒီ sub ကိုသုံးပြီးတော့ဒီလိုမျိုးတွေဖိုင်ဖွင့်ပြီးတော့အဲ့လိုမျိုးဖိုင်ထဲမှာရေးလို့ရတယ်ဆိုတဲ့အကြောင်းကျွန်တော်ပြပေးတာပေါ့ဒါမေးတဲ့လူရှိလို့ပေါ့တခြားတင်နေသားလည်းကိုသိချင်တဲ့ဟာတွေရှိရင်မေးလို့ရတယ်ပေါ့ကျွန်တော်တင်ခန်းစာထဲမှာဂျုံလိုထည့်တင်ပေးသွားမယ်ပေါ့ဒ
ဒါဆိုဒီနေ့သင်္ကန်းစာဒါပဲပေါ့ဒါကိုမှတ်စုထုတ်ပြီးတော့ကျွန်တော်ပြန်ပို့ပေးပေါ့မှတ်စုဆိုတာဒါကြီးကိုထုတ်စရာမလိုဘူးပေါ့ဒါကြီးကသင်္ကန်းစာသူ့လည်းမရောက်သေးဘူးပေါ့ဒါဒီ3နဲ့ပတ်သက်ပြီးတော့ကိုနားလဲလို့လေဒီနေရာလိုက်ထုတ်တာအလွာလိုက်ထုတ်တာလေးတို့တခုကိုဒီကြောင်းလောက်စီနှုတ်လေးထုတ်ပြီးတော့ကျွန်တော်ပြန်ပြပေးပေါ့3မှတ်သက်44ဘူးကတော့ဒါကျွမ်းထားရင်ကောင်းတယ်ပေါ့မသိလဲရတယ်သိလဲရတယ်ဒါမှမသိထားရင်တော့အကောင်းဆုံးပဲပေါ့လေ့လာခြင်းလေ့လာလို့ရအောင်လို့ကျွန်တော်ဒီလင်ထဲမှာတွဲပြီးတော့ထည့်ပေးထားပြီးပေါ့ဒီရေးထားတဲ့စာတွေကို